da ba li do do go ni nya phya phya yop pa pu so ataya go ya sa lai cha au so e tu pe sa ya ဒီမှာ
Phụ Bạch Trang Chán Đò Chí Gô Quên Đi Trân Tết Đất Cà Chông Kê Xóa Mô Chông La Đi Khai U Biên Tài Huệ Nê Chai La Doa Sư Khô Cà Đò Bà Đi Phê A ကျေးဇူးတော်ရှင်အရဟန္တတသုမောဂုဆရာတော်ဘုရားကြီးနဲ့ကျေးဇူးတော်ရှင်ကျမ်းပြုအကြောင်းအမရဗုဒ္ဓမြတ်မဟာကန္နာယုံဆရာတော်ဘုရားကြီးတို့ညံတော်ကိုဥဒိမ္မာထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင်းဆရာတော်ဘုရားကြီး เยตาติกงดอมุเกตอมุลานะเมยาเลงกาสองมุกโกญีญาพะยะยุบะปูซอปิเตยาบวยสะไลจายะอัง ဒီအနတ်အတ္တဒီဖျက်ပေါ်မှာသွားပြီးတော့မှာဆွဲနေပြီ။ဘာဖြစ်လို့လဲဆိုတော့အဖမ်းမှန်ထုံမွန်းအတ္တမြေဆိုတဲ့အတိုင်းပေါ့။ဒါအလေးချစ်အဖမ်းမှန်လောကမြန်လာတဲ့အတွက်ဥမာပူရိမာကုဒလာဓမ္မဘေစိမန္နဘေစိမန္နကုဒလာနာဓမ္မနဲ့အာဒေဝနာဘေစိနာဘေစယောယောဂီတို့ဒီဘဝကြမှာ
အခုလောသစ္စာတရားခန္ဓာညာတရားဝိပဿနာတရားတွေကိုနာကြမ်းမှတ်တာပွားများအထုတ်ခြင်းနဲ့ဆန္ဒတွေဒီဘဝကြမ်းမှာပေါ်တယ်လို့ပြောလို့ယူနေနော်ပုပ္ပေစကတ္တပုံညတာဆိုတဲ့မင်္ဂလာတရားတော်နဲ့အညီပုပ္ပေရှိကတ္တဆိုပြုလုပ်တာပုံညတာဆိုကုသိုလ်ကောင်းမှုအတိတ်တုန်းကလည်းယောဂီတို့ဘယ်နဲ့ဘဝကုသိုလ်ကောင်းမှုတွေအချိန်ချင်းအပမံထပ်ထပ်ပြုလုပ်ပြီးတော့မှတဆူသောဘုရားသာသနာမှာသစ္စာတရားနာကြမှတ်တာပွားများအတုပွင့်ရပါရစေလို့အတိတ်ကတောင်းခဲ့တဲ့ဆုပြုလုပ်ခဲ့တဲ့ကုသိုလ်ကုသိုလ်ကလည်းပဲတစ်ချိန်နဲ့လုပ်တာမဟုတ်အချိန်ချင်းအပမံအထက်ထက်ဘဝတိုင်းဘဝတိုင်းဘဝတိုင်းအဲ့ဒီကုသိုလ်ကောင်းမှုတွေကိုအချိန်ချင်းအပမံအထက်ထက်ပြုလုပ်တာကိုအာတေဝနာလို့ခေါ်တယ်အချိန်ချင်းအပမံအထက်ထက်ပြုလုပ်တာကိုဘာခေါ်လဲအာတေဝနာအမှန်တမွားအတတ်ပြင်အတမှန်ပြုတ်လို့အတတ်ပြင်အဲ့ဒါကုသိုလ်ကောင်းမှုတွေကိုအချိန်ချင်းအပမှန်အတတ်တတ်ဟိုးအတိတ်ကပြုတ်လုတ်ခဲ့တဲ့အကြောင်းမလို့ဟောအခုကျန်အဲ့ဒီကုသိုလ်ကပြန်ပြီးတော့မှအကျိုးပေးလိုက်တော့လူ့ဘဝလူ့ခန္ဓာလည်းမရဘူးလားရပါတယ်ဗျာဒါလူ့ဘဝလူ့ခန္ဓာရတဲ့အပြင်မှာကိစ္စတရားဤဆိုလို့ရှိရင်ဟာတချို့ဖယားတကာကျောင်းတာယဟန်တကာတိန်တကာအဘာတကာတွေဖြစ်ပင်ပညာတော်လည်းပဲရောက်တယ်လို့ဘလုံးမသစ္စာတရားကိုဟောလို့မရနိုင်လို့မရဒီလိုတရားကကျောင်းကရဟန္တာတွေလည်းပဲဒီလိုသံဃာတုနေတဲ့ပုဂ္ဂိုလ်တွေလည်းပဲတို့မြန်မာနိုင်ငံမှာအများကြီးများကြီးများကြီးမရှိလားရှိပါဘူးဗျာချမ်းသာလောက်တိုက်တွန်းယောဂီတွေဖယားတိုက်တွန်းလည်းမရဘာဖြစ်လို့လဲဆိုတော့သူကအတိတ်တုန်းကလည်းပဲဟောဘလို့ပြောမလဲဆိုဘုမလို့ရဲ့ကျေးဇူးရှင်ဆရာကြီးများဆက်ဆက်ပေးတယ်မတိကမတိကိုမတိပါလေလေမတိရမတိကိုမတိတော့ဗျာတိမာတိကိုတိဤပါလေလေတိမာတိကိုတိဤမတိကမတိကိုမတိတော့ကိုရုံးကလည်းပဲဒီသစ္စာတရားနာဖို့ရတဲ့အလေးချင်းကလည်းဘာမှမလုပ်ခဲ့ဘူးပြီးတော့ဘဝတန်ត្រာတစ်လျှောက်လုံးမှာလည်းပဲဒီတိုင်းနဲ့ရိုးရိုးလေးပဲလှူလိုက်ကမ်းလိုက်ပြင်းလိုက်ကမ်းလိုက်နဲ့ဒီလိုနဲ့ပဲဥက္ကဋ္ဌပုဇ္ဇပုံညတိစေနာကာမရူပကတိင်္ဂတာဆိုတဲ့နိုင်နဲ့ဒီတမန်ကုသိုလ်ကောင်းမှုတွေနဲ့ပဲအဲနေတရားပစ္စယပတ္တိလောက်နဲ့ပဲဒီလိုနေပြီးတဲ့အခါကျတော့ဒီမှာလည်းပဲအဲ့ဒီကုသိုလ်ကောင်းမှုရဲ့အရှိန်ဆိုကြောင့်လူ့ဘဝနတ်ဘဝမြန်မာဘဝလူခန္ဓာနတ်ခန္ဓာမြန်မာခန္ဓာတော့ရတယ်ချမ်းသာတယ်ကြွယ်ဝတယ်ဘယ်ရတယ်ကြောင်းစောက်တယ်တရှိမှုတယ်တမင်းနတ်တာပရိဒတ်လုံကနေလုံးတယ်စိတ်ကောင်းနှလုံးကောင်းရှိတယ်ဧပြည်သူအားလုံးရဲ့လေးစားခြင်းကိုခံယူခွင့်ရကြတယ်။ရကျွရကျွကိုတည်ပို့တယ်။ရကွက်ကလည်းအလုံးနဲ့ယူသည်လေးစားတယ်။ဘဝကပြည့်စုံတယ်။ဒါပေမဲ့သစ္စာတရားခန္ဓာညာတရားဝိပဿနာတရားကိုများတို့ကြည့်ထိကြည့်ပြောကြည့်အာဆွေးနွေးကြည့်လုံးဝကိုဆွေးနွေးကြမယ်။ဒီလိုလူတွေလောကမှာများနေမရှိလားရှိပါဘူး။ရှိပါသေးတယ်။အဲ့ဒါအတိတ်ကသူပြုတ်ခဲ့တဲ့ကုသိုလ်အတ္တဝနာရမှာဟောသစ္စာတရားကိုတဆူဆူသောမယသာသနာမှာသစ္စာတရားပြပြရစေသစ္စာတရားနာပြရစေသစ္စာဓမ္မဖြင့်ကျွတ်တဝန်တိုက်သူဖြစ်ပြရစေလို့တောင်းခဲ့တဲ့ဆုတွေပြုခဲ့တဲ့ကုသိုလ်တွေဖြည့်ခဲ့တဲ့ပါရမီတွေအတိတ်တည်းသူဘာမှမလုပ်ခဲ့အဲ့လိုမလုပ်ခဲ့တဲ့ကတော့တဏ္ဍာလေးပြုပြီးတော့မှလူ့ဘဝနတ်ဘဝမြန်မာဘဝရပြရစေအဲတချို့ကြတော့လည်းဘုရားဆုတောင်းတာပေါ့ဗျာနောင်ဖွင့်လက်တန်းတော့အရိမတိယမြတ်စွာဘုရားကြာငတ်ကိုင်နဲ့ပြုပြရစေဘုရားမှာပါစစ်ချာမဘုရားတော့မဟုတ်ဘူးတော့ဘုရားဘုရားမှာပေါ့ကောတလမင်းလို့ဘုနေမျိုးပေါ့မလိကာလို့ဘုနေမျိုးပေါ့မလိကာမပြားတနေ့ဘုရားကြောင့်တော့မရဘူးလားတန်တာပဲလူဝယ်တန်းပေါ်တွေလည်းသွားတာပဲကိုယ်ရင်သိချစ်တာပဲဒါပေမဲ့သူသစ္စာနဲ့မတွေ့ဘူးဖယားနဲ့တော့တွေ့ပါဘူးသစ္စာတရားနဲ့တော့တွေ့ပါဘူးဖယားနဲ့တော့တွေ့ပါဘူးသစ္စာတရားနဲ့တော့တွေ့ပါဘူးဒီပြတော့သူချွတ်တန်းဝင်ရမန္တိကမိဖုရားသောတာပန်တက္ကရာကအနာဂတ်ပြသွားတယ်ကကြားဘူးလားကြားပါဘူးမကြားတဲ့အပြင်မှာမန္တိကမိဖုရားသုတစေကြားတဲ့အကန့်ကြတော့လေးပြစ်ကလေးကိုသွားတရိယာအေးနောင်တတွေကိုကိုဆတွေပြီးတော့ဒေါသနဲ့ဘတ်ဆိုသိလက်တည်းအဝူစီမကြားဘူးလားကြားပါဘူးအကြည့်ကခန္ဓာပေါ်ပါမရောက်လို့မရောက်ဘူးဘာမတိလို့ပါလဲသစ္စာသံဃာနဲ့တော့မတွေ့ဘူးလားတွေ့ပါဘူးဘာနဲ့မတွေ့တာဘုရားခင်မွန်းနေတဲ့ကောသလမင်းကြီးဘုရားနဲ့တော့မတွေ့ဘူးလားတွေ့ပါဘူးဗျာတွေ့တာပဲဘုရားနဲ့တွေ့တာပဲဒါမှမဟုတ်တရားနဲ့မတွေ့ဘူးလေမတွေ့တဲ့အခါကျကောသလမင်းကဘာသာရေးနဲ့ပတ်သက်လဲရောရည်ရောရာပဲဘာသိရောရည်ရောလုပ်တဲ့ပုဂ္ဂိုလ်ကြီးဗျာအဲ့လူကြီးကအဲ့ဒါအခုဘုရားနဲ့ပဲဒီမှာနည်းနည်းချင်းဆိုင်ဘုရားနဲ့စကားပြောနေလို့ရှိသေးတယ်နော်အဲ့ဒါအဲ့ဒီဘုရားရဲ့ကြောင့်မှလည်းတတိယပက္ကတကတက္ကရုံးနေပေါ့တုံလုံးကြီးတုံလုံးကြီးဘာဝဲမှမဟုတ်ဘူးအဲ့ဒီပုဂ္ဂိုလ်ကြီးကဖျားပြီးတော့ရှောက်သွားတော့က
ဩဒလမင်းကလေဩလောကကြီးမှာအရှင်မရလို့ခေါင်းပါတဲ့အချင်းကိုကျင့်တဲ့ပုဂ္ဂိုလ်တွေလည်းဒီလိုရှိသေးတာဟုတ်ဖေရဆိုတော့ဖေရနဲ့စကားပြောနေရင်ကနေအဲ့ဒီခုနပြောတဲ့တုံလုံးကြီးနေတဲ့တတိယပက္ကတကတက္ကရဏကိုအရိယာဆိုတော့လက်ကြော်လာဗျာ။အဲဘလောက်တိဩဒလမင်းကြီးဥကြောင်ကြောင်နိုင်လိုက်တယ်ဆိုရင်တကယ်ကိုဥကြောင်ကြောင်နိုင်တဲ့ပုဂ္ဂိုလ်ဗျာ။အာဩဒလမင်းကြီးအကောင့်တဲ့မဲ့တိုင်ပြည်အသစ်ဆာမလည်းပဲသူဘာမှမဝေပန်နိုင်လို့ပြဿနာတက်သွားတယ်အများကြီးမန္တိကမြေကဝင်ပြီးရှင်းပေးလိုက်ရတဲ့ကိစ္စတွေအများကြီးဘုန်းကြီးတို့ဒီသရုပ်ပတ္တိဓမ္မစာပေထဲမှာဘုန်းကြီးတို့အများကြီးတွေ့ရတယ်အထက်ကတော့ဘုန်းကြီးပြောချင်တဲ့အဓိကကဘာပြောချင်လဲဝဒလမဲဟာဖယားနဲ့တွေ့တယ်တရားနဲ့မတွေ့ဘူးအဲ့ဒါတရားနဲ့မတွေ့သွားတဲ့အတွက်ကြောင့်တို့လိုပြောတဲ့အခါကျတော့ဒါတရားနဲ့မှမတွေ့တော့ဝိနည်းမှာကလည်းဖြစ်တင်လားမဖြစ်တင်လားလုတင်လားမလုတင်လားဉာဏ်ပညာကအာနေတဲ့အခါကျတော့ဟိုတတိယပက္ကတကတက္ကရုံနေကဒါဘုရားကျောင်းကမှာကပ်ပြီးတော့မှသူတို့လည်းကျောင်းဆောက်သူတို့လည်းဘုန်းကြီးမှာပဲပေါ့အဲ့ဒါဘုရားကျောင်းကမှာကပ်ပြီးတော့မှမြေခွက်တွေပွဲတာဝင်တဲ့အခါကျတော့မြေပိုက်ရှင်တွေကအာမရောဘူးမရောဘူးသူကလည်းမရောကြမရောဘဲမလုပ်တော့တကြလားကဘာသာရေးတွေဆွတ်ဆက်ခတ်ပုံမှာရောထွေးပြီးတော့မှငါကအနာကဘူးဖြူးဖြူးမရောဘူးမလုပ်ဘူးမရောဘူးဆိုတော့အဲ့ဒီမှာတကယ်လည်းပဲတတိယပက္ကတကတက္ကရမသူအတိုင်းဝဲနဲ့သူကတော့ရှိမှာပေါ့ဗျာတရေတရကုံတယ်လည်းလို့ရှင်မင်းကွက်ကလာမင်းကြီးပြေးကပ်ပြေးတယ်လို့အဖိုးလက်ဆောင်တသိန်းဆိုတော့တိကက်ဆိုတော့ဒေါ်လာတသိန်းနဲ့မကအောင်ပေါ့ဗျာအဲ့ဒါတသိန်းအဲ့ဒါကပ်ပေးလိုက်တာအပတိပေါ့တနည်းပြောရင်လက်ပေးလိုက်ပေါ့အဲ့ဒါတသိန်းပေးလိုက်တာတသိန်းပေးလိုက်တာရှင်မင်းအဲ့ဒီလေတွေကိုပိန်ပြီးတော့မှပေးချလိုက်ပြန်ရလဘုရားကတည်းဟာရှင်ကြီးမလွတ်ကောင်းနေလည်းလွတ်ပြီမဖြစ်သေးတာလည်းဖြစ်တော့မှာပဲဒုက္ခပဲတော့ပြောစမ်းမဒါကြီးကတိတ်ဖို့ဒါကြီးကမလွတ်ပါနဲ့တော့ပြောလိုက်တော့ပြောလိုက်ဘုရားရှင်ကိုယ်တော်နဲ့ကြီးကရှင်မမပလန်ရှင်သာရိပုတ္တရာတို့ရှင်မကတ္တဝါတို့စကြတဲ့အနာဂတ်မှာဘာသာရေးတွေရောထွေရှက်တင်ပြီးတော့မှာပฏิပက္ခတွေဘာသာရေးပฏิပက္ခတွေဖြစ်ကုန်မှာဘုရားရှင်ကိုယ်တော်နဲ့ကျွတ်တည်မြင်တော်မူတည်တော်မူတဲ့အတွက်ကြောင့်မလို့ဘုရားကသွားတာဘာကံကသွားတဲ့အခါကျတော့ဒါအစစ်စနေအစွဲပြီးနေပြီ။ဟိုကလည်းလက်လာပါလေ။ပေးပြီးနေလက်လက်လက်ခံပြီးတာအမိတ်ချဘူး။တဲတဲလေးချာ။အဲ့ဒီမှာတော့ရှင်မမောက္ကလန်သွားလဲ။ဘုရားမင်းအတွေ့အကြုံရှောင်းနေ။ရှင်မကတ္တဝသွားလဲရှောင်းနေ။ရှင်သာတိပုတ္တရာသွားလဲရှောင်း။ဘုရားသုံးညသုံးပါးလောက်တော့အကုန်လုံးရှောင်းနေလို့မြတ်စွာဘုရားမသွားနဲ့တော့တဲ့။မသွားနဲ့တော့တဲ့။ကောသလမင်းကြီးဟာမစားကောင်းတဲ့အတီးကိုသူစားတာပဲ။မတော်နဲ့တော့တိတ်ကြောက်စရာကောင်းတာနော်ဒါရှင်မင်းဘယ်လောက်ဒီချမ်းသာကြွယ်ဝနေတဲ့ယာရုအာနာအပြည့်ဝရပြီလာတာမှလက်လာပါနဲ့ပတ်တဲ့ငွေချစ်နဲ့ပတ်တဲ့ဘာမှမခံနိုင်ဘူးတောင်ပြောတာအဲ့ဒါနဲ့အဖေကတော့တခါပြောတာအင်းကောသလမင်းကဒီအကြောင်းတရားရဲ့အကြောင်းသူအကျိုးပေးရတော့တော်ကြောက်စရာကောင်းတော့မှာဖះတော့မြင်နေမြင်နေခဲတကားမှထားလိုက်ပါတော့အဲ့ဒီမှာသူ့ရဲ့တူတော်မှဒီကနှစ်ခါနဲ့ဆင်းပြတဲ့အခါကျတော့ကောသလမင်းဆစ်ရှုံးတာရှုံးလာမှထွက်ပြေးရထွက်ပြေးတဲ့အခါကျတော့ဒေဦးလေးရဲ့တန်လျက်တစ်ချောင်းရဲ့မောင်းမတဲ့ရောက်ရဲ့အဲ့ဒီဇယက်ကိုဇယက်ပြက်ကြားထဲမှာငတ်ပြက်ပြီးတော့ကိုရှင်မင်းကောသလမင်းလမ်းပြင်မှာပြေးချင်းဆိုးနဲ့ကိုတည်သွားရှာလိုက်ဗျာကြီးစမ်းမရှိမလားနဲ့ကိုတည်ရအမြဲတမ်းတည်တာအမြဲတမ်းတည်တာရဏမြတ်သုံးပါးကိုမကြည်ညိုခြင်းနဲ့မစော်ခံစေဘူး။အကတကတရီပေးနေတာနာမမလာအရေးကြီးလို့လား။အရေးကြီးပါဗျာ။နာမမဟုဂရုကံကြီးနော်။နာမမပါဗျာ။ဂရုကံကြီးမပြင်းမမင်းစင်နဲ့မဝေပါမင်းစင်နဲ့ယဟန်တန်ကရဏမြတ်သုံးပါးအနန္တနန္ဒငါးပါးနဲ့ပတ်သက်ကုနုကတည်းကုသိုလ်ပဲဖြစ်စေ။ဟုတ်ပလား။နာမမပါဗျာ။ကုသိုလ်ပဲဖြစ်စေ။အကုသိုလ်မဖြစ်စေနဲ့နာပရိသဝုဇ္ဇမဏိနာပရိသံတတကတ္တအာတနောဝအာဝကေယကတ္တနိအကတ္တနိသဘုသူတွေဘလောက်ပါပဲပြောပြောကိုမပြောမရှိနိုင်ဟုတ်ပြီနော်တချို့ကရဲလုံးအကြီးတယ်သိရဲတာပဲရဲလုံးအကြီးတယ်ဘုရင်တို့ကြောက်တယ်ဒါကြောင့်မလို့ပရောဂမ်ဒီအကုသိုလ်တွေထုံဝန်းထားတဲ့ပုဂ္ဂိုလ်ဟာပြည့်ကြည်လိုက်အကုသိုလ်တို့ဘလောက်ပဲတုန်တယ်ဆုံးမဩဝါဒတွေဘလောက်ပဲပြည့်ပြည့်အကုသိုလ်ထုံမွမ်းရတဲ့ပုဂ္ဂိုလ်ကြတော့ဖဲ့ရတမယုတ်ကလေးရဲ့ငါးပုဂ္ဂိုလ်တညာလုံးလောက်မြင်ထင်တာထုတ်တာနောက်မနေ့ကျတဲ့အခါကျဒီငါးပုဂ္ဂိုလ်ကလည်းတော်ရပြစ်ပြီးတော့မှညီကြီးတို့ညှုတ်လိုက်ဒီဖက်ကလေးကိုပြစ်ထား
မနေ့ခုနှစ်နိုင်လောက်ကလည်းငါးဘုတ်ကိုထုတ်ပြီးတော့မှမြေထဲမြုပ်လိုက်တယ်ဖက်ကလေးညံထားတယ်ဆယ်နှစ်နိုင်လောက်ကိုကွန်နန်ကြီးလိုက်ဘာသောနန်နေလဲဘာသောနန်ငါဘုတ်သောနန်မှာပဲဟုတ်မလားဘာဖြစ်လို့လဲတော့အဖမှန်ထုံမွန်းအန်တဲ့မကောင်းမှုဒုစရဒုရဇေဝနဲ့အမြင်နဲ့ထုံမွန်းတဲ့ပုဂ္ဂိုလ်ဟာသူ့တွေ့တယ်မှာမကောင်းမှုဆိုလိုချင်တာကတော့ပေါ့ဗျာအပြစ်မြင်ဝါဒရှိနေတဲ့ပုဂ္ဂိုလ်ရဲ့ဝန်ထဲမှာဘာလို့လို့အပြစ်ကြည့်မြင်နေမှာလဲတော့မကောင်းမြင်ဝါဒကမဟုတ်ဘာလို့လို့တော့မကောင်းမမြင်နေမှာပဲဝိမာမပုက္ကမတက်ခမစောကမတော့တော့ဘာလို့လို့တော့မကောင်းမြင်တဲ့ပုဂ္ဂိုလ်တော့မကောင်းမမြင်နေမှာအဲ့အဖမှန်ထုံမွန်းအသဖြင့်အဲ့ဒါကိုပြောတာအကုသို့ထုံမွန်းတဲ့ပုဂ္ဂိုလ်ကလည်းအကုသို့ကြည့်တယ်တရားမလို့ဟိုဖျားရှိကိုတော်မြတ်ကြီးရဲ့အရဟံဂုံတော်ဆိုတာကတော့အရဟံဂုံတော်ရဲ့အ내တိပ္ပံကပြိလေတာတို့ကိုပယ်တတ်တဲ့နေရာမှာတောဘဂဝါထိုရှင်ဘုန်းတော်တကယ်ရှင်တော်မြတ်ပြားနေဣတိပိဣမိနာစာကာရဏေနာ1500ကိလေသာတို့ဝါဒနာဒလိအထုံဝိညာမမွေမရိတ်ဝင်းဝင်းပိတ်တို့ရွှေစိတ်ပြန့်တင်လောတန်ရှိ၍မင်းမင်းတည်သူကြည်ဖြူကော့ရောအလုံးတော်မှန်အပူဇော်ကိုခံတော်မူထိုက်ပါလေ။ဟောဖယားရှိကုရောမြတ်ကြီးအရဟံဂုံတော်ကဟိုယဟန္တာလည်းကိလေသာကိုပယ်တတ်တာပဲ။မြတ်စွာဘုရားလည်းကိလေသာကိုပယ်တတ်တာပဲ။ဒါပေမဲ့မြတ်စွာဘုရားကိလေသာကိုပယ်တတ်တဲ့နေရာမှာဝါဒနာဒလိအထုံဝိဝါဒနာဒလိအထုံဝိဝါဒနာရောဒလိရောအထုံရောအကုန်ပယ်တာဟုတ်မလားအဲယဟန္တာညာကကိလေသာကိုပယ်တဲ့နေရာမှာကိလေသာကိုတော့ပယ်နိုင်တယ်ဝါဒနာဒလိအထုံလေးကကျန်နေတယ်တဲ့ကကြတော့ဘုရားတို့သာသနာ့ဆရာဒီဘုရားစာပေထဲမှာမှတ်တမ်းလေးတော့တွေ့ခဲ့ရတယ်ပေါ့အရှင်သာရိပုတ္တရာယဒီညဖြစ်ခဲ့တဲ့ဘဝတွေကတော်တော်များများဖြစ်ခဲ့တဲ့အခါကျတော့မှဆွမ်းစားလာပင်ဆွမ်းစားလာပင်တော့မြောင်းလေးတွေ့တဲ့အခါကျတော့ဝါဒနာဒလိအထုံမူလေးကကျန်းနေတဲ့အခါကျတော့အာတေဝနလေအာတေဝနပစ္စယတဏ္ဍမြောင်းနေတော့ဘာလို့ခုံရလဲ။ဉာဏ်အရှင်တည်းကမြောင်းပြီးတော့ဘာလို့လဲ။ခုံလိုက်တာမြောင်းပြီးတော့ခုံလိုက်တဲ့အခါကျတော့အဲ့ဒီမှာတကယ်လည်းပဲဟိုကကြောင်ကြောင်တော့ဟာဆွမ်းစားလာပင်တဲ့ဘဝမြင်တာပေါ့အရင်တော့ရရတာပါသင်္ကန်း၃ဆုံးကတ်မှာပေါ့လေဟဲ့ခရိုင်ရလေကဒလန်ဒမကြီးတဲ့ခရိုင်ကြီးစမ်းမအင်းမြင်တဲ့ကတော့ကိုကသင်္ကန်း၃ဆုံးမဲလို့တော့တဆုံရောသွားတယ်တဆုံရောသွားတယ်နောက်တစ်ခါနောက်တစ်ညောင်းတွေ့လိုက်တာပတ်စခုံလိုက်တာဟာဘာညာမီခုံညာမီဟာနာနဲ့တဆုံမဲတန်တော့ဒါနဲ့နောက်တစ်ညောင်းတွေ့တဲ့ကတည်းကအရှင်သာရိပုတ္တရာသင်္ကန်းလေးမှအသာလေးစင်သွားစင်နာရကတကားလို့အရှင်မြတ်ဒီတိမြောင်းကြတော့ဘာလို့မကုန်တော့တာလဲရှိတဲ့တင်ကလေးပစ္စုံမှာပါသွားမှာဆိုလို့ဆိုလို့ကပရာစိတ်တဝိသန္နနာဟိုတခါရဲ့အကြံကိုဖြစ်တည်တယ်ဟိုတခါရဲ့စိတ်ဖြစ်နေတည်တယ်တော့အဲ့ကြောင့်တခါကြည်ညိုလိုက်တာပြည့်ပြည့်သုံးစုံလုံးဒီပတ်ပရာစိတ်အမတူတူဆိုလို့ကနသူဆက်တင်ကလူချင်းလုံးမပါဘူးအရိယူပဝန္တံကံကြီးထိုက်သွားမှာဆိုရင်တော့အဒါပါဒါပါအဲ့တော့ဆိုတော့ဝါဒနာဒလိတခါနေလေကြတော့အကောတကပါရတော့ဘုရားတို့ဒီမှာအာပိလိနာဝဆာဆိုတဲ့ယဟနာရှိတယ်။ဒယဟနာပိလိနာဝဆာပဲ။သူကဒီပိတ္တအာဝတ္တယလိုကိုမိတာယဟနာကြီးပဲ။ဒါပေမဲ့သူကဘဝတန်ကြာတစ်လျှောက်လုံးကကျဉ်းတန်းတန်းကြီးအာတဝနာပစ္စည်းကဖြစ်ခဲ့တဲ့အခါကြတော့လေအမဲတကားတော့ပုကောင်မပဲလား။ပုကောင်ကြီးမင်းမရဘူးတော့မင်းရဲ့ကျောင်းအကျဉ်းမှာဘာသာလို့တိကျန်တာကပုကောင်မကြီးပုကောင်ကြီးဝိနေကွာဟဲ့ကောင်ကြီးခမရကျိုးဖာတဲ့တာစကလုံးကတအားကျန်တယ်ဒါပေမဲ့ယဟနာအာတော်တရားလေးပါကုန်ခံနေတာဝါဒနာတလေအထုံဝေးညဟုတ်မလားဒါကြောင့်အာတော်တရားလေးပါကိလေသာကိုပယ်တဲ့နေရာမှာမျက်စွာဖျားပဲအထုံတလေအကုန်လုံးကိုပယ်တတ်တယ်ကျန်တဲ့ယဟနာရှင်မြတ်ကြီးတွေကကိလေသာကိုသာပယ်တတ်နိုင်တယ်ဝါဒနာဒလိအထုံကိုမပယ်တတ်နိုင်ဘူး။ဒါကြောင့်မလို့တန်တန်ကိုလက်အစ်ကိုရှာအတွင်တရံတို့ရဲ့နောက်ွယ်နိုင်ဆိုတာ။ပုဂ္ဂိုလ်တို့တရားကိုအတွင်တရံအမှုရာကြည့်ယုံနေတဲ့ဘလို့လို့သွားပြီးတော့မှသူ့ရဲ့နှလုံးသားတွေကဓမ္မတတ်ကိုတာမန်ပုဂ္ဂိုလ်တွေရောပြီးတော့ဘုရားအမှန်တိုင်းသုံးတတ်လို့ရပါမလား။ရပါဘူး။ဒါကြောင့်မလို့နှုတ်မလွယ်နဲ့လို့ဘုရားတောင်းမှန်ကြီးဖြစ်တာ။မှန်ပါဗျာအဲ့လိုဘောပါလေလားရောမှန်ပါဗျာအဲဒါကြောင့်မလို့သူ့ရဲ့ဝါဒနာဒလိကအ
အဒီအထုံးပါဝါဒနာပါလာလို့ရှိရင်မရဘူးဒီကိစ္စတွေကဟုတ်ပါလိုက်နော်အဲ့တော့အထုံးဝါဒနာအလေးချိန်များများလုပ်ခဲ့တာကိုဘာပစ္စည်းတဲ့လဲအာဒေဝနာပစ္စည်းအပစ္စည်းတဲ့လဲအာဒေဝနာပစ္စည်းကုသိုလ်တွေအချိန်ကြီးဖန်ဖန်ထပ်ထပ်လုပ်ခဲ့တဲ့အနေကြောင့်လို့ဟောဘာလေးဟိသူ့မဲ့တမ်းမဲ့အတန်လေးချိုင်းလို့ပဲအမလေးမလူရမနေနိုင်လို့ဖြစ်လာတာရှိကကုသိုလ်ကနေပြီးတော့နောက်ကကုသိုလ်ကိုဘာဖြစ်နေလဲခြေစွပြုနေတာဘာပစ္စည်းကခြေစွပြုနေတာဘာဒေဝနာဘာဒေဝနာပစ္စည်းခြေစွပြုအကုသိုလ်ကလည်းအကုသိုလ်ပဲဟုတ်လားအာနိုင်ကလသွားမယ်ကတိပီသွားမယ်ဘယ်သွားမယ်ညာသွားမယ်အပျော်ပါပါတီသွားမယ်အာစရိယပြည်ဘီယာဝိုင်းသွားမယ်ဟာဘာသွားမယ်ဦးနှခါခေါ်စရာမလိုဘူးပူရိမာပူရိမာအာဂုတလာဓမ္မဘေဇိမာနဘေဇိမာနအာဂုတလန္တဓမ္မနအာဒေဝနာဘေဇေနာဘေဇေယောမြန်ကုလိုက်စံကြည့်ပေါ့မကဇော်လေးကစံကြည့်လိုက်စံကြည့်ဟုတ်နဲ့ဟုတ်တယ်။မြန်စံကြည်မစံကြည်အားရောက်သလိငါတို့ကြောက်ဆောင်တရားစခန်းဆက်ဝင်ရအောင်။ဟာကိုကြီးကပြုတ်ပြီကြောက်တယ်။ဘာဖြစ်နေလဲ။အဲလာမန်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 နာနာဆိုလေးရကောလေဥက္ကရာအဲ့လိုမှပဲ။ဟာပြုတ်ဘူးရောင်းမင်းလာလို့ပြန်နေတယ်။ပြုတ်ဘူးအဲအဲ့နှစ်ယောက်သားအဲ့ဒါဘရိုကြီးတပုတ်ပေါ်နေရဘူးရတယ်ကွာတော့ဘာသာလဲ။အဲ့ကျတော့သူကတလာကြီးတကယ်ဟာဘီယာဇေတော့ရပါလားနိုင်ကလတော့ရပါလားကတိပီတော့မလားအဲ့ဒါကကွတ်တာ6ရောက်ရတော့ရအဲ့ဒါဘာထုံဝန်းနေတာလဲဘာကုတ်ထုံဝန်းနေတာဘာထုံဝန်းနေတာလဲအန္တာကိုအချစ်ရတဲ့ဥဒ္ဒရာနဲ့အွေမူလူကပြောတာအကုန်လူကြည့်ပဲမဟုတ်လားဟုတ်လားအန္တာကြောင့်လို့ယောဂရကုတ်ထုံဝန်းနေတဲ့ပုဂ္ဂိုလ်တွေရိတ်တတရားစကားကိုနှစ်ခါတက်တုံးကြမလို့ဘူးဟုတ်မလားအခုတို့ထုံမွန်းတဲ့ပုဂ္ဂိုလ်များကြတာလပိဆိုင်များဦးဆိုင်ဆိုတော့နှခါခေါ်ကြမလို့တခါခေါ်လိုက်တယ်သူတို့ဟုတ်မလားအေးဒါကြောင့်ပြောတယ်ဗျလပိဆိုင်များဒီရလက်အေးဒါကြောင့်တို့အားလုံးတို့ကလည်းဆိုလိုချင်တာကလေဟောပပတမင်ရမတိနော်တဲ့ဥတုဇဉ်ရဲ့သဘာဝသည်မကောင်းမှုမှာတော့ဖြစ်တာလေဘုရားကြားတယ်ဒါကြောင့်မလို့ပူရိမာပူရိမာအာကုဒလာဓမ္မာဘေဇိမာနဘေဇိမာနအကုဒလန္တဓမ္မနာအာဒေဝနာပစ္စေနာပစ္စယောဟူအတုနာပစ္စယတတိနာခြေစွပြုလိုက်တာမဖြစ်သေးတဲ့အာကုဒလူလည်းဖြစ်လာတယ်ဝိနေကဒေါသကနေခြေစွပြုလိုက်ချလိုက်တဲ့အခါကျတော့ရိုက်တဲ့နဲ့တဲ့တတ်တဲ့အစင်ဒီမရောက်လိုက်ရပါလားရှေ့အာကုဒဝိနေကဒေါသပြုသောအာကုဒကိလေသာတရားကနောက်ထပ်အာကုဒတွေဆက်တိုက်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 ဖြစ်အောင်သူကဘာလုပ်ပေးလိုက်တာလဲခြေစွပြုလိုက်တာအာဘိခြေစွပြုလိုက်တာလဲအာဒေဝနာပစ္စယတတိပြောပါလေအာဒေဝနာပစ္စယအာလို့တော့ပေါ့လေလားပါပါနားပေါ့တယ်လားဒီတိုင်ကမလို့ကုသိုလ်ကလည်းကုသိုလ်အာဒေဝနာပစ္စယတတိအာလည်းသူကအာတကြမ်းမအပြောအပအမောကျွားတာအကုသလားဟုတ်လားဟာတော့တူပြီနားလို့တကြမ်းကတော့တို့အဲ့တော့ဘာပဲပြောပြောတကနာပြရလူဘဝအနစ်ရှိအောင်ကြိုးစားမယ်တရားပဲနားရမယ်တရားပဲအားထုတ်တော့မယ်တရားပဲထိုင်တော့မယ်ဟောသူကထုံမွမ်းတတ်တာကွာကုသိုလ်တွေကထုံမွမ်းတတဲ့အတွက်ကြောင့်မလို့အမြဲတမ်းကုသိုလ်အတွက်ပဲသူကအာရုံပြုနေတာဒါရှေ့ကဝိနည်းမှာကုသိုလ်စိတ်လေးရှိတော့နောက်ကလည်းပဲဗါလေးတိုးွားလာတယ်ကုသိုလ်တွေကိုပွားချစ်တဲ့ယောဂီတို့အာတရားအထုတ်ခြင်းနဲ့စိတ်ကလေးဝိနည်းမှာပေါ်လာတယ်အကုသိုလ်စိတ်ကကုသိုလ်စိတ်ကုသိုလ်စိတ်ပါအဲကုသိုလ်စိတ်ကလေးနဲ့တရားအထုတ်ခြင်းနဲ့ကုသိုလ်စိတ်ကလေးပေါ်လာတော့ခန္ဓာပေါ်ဘာရောက်အောင်လုပ်တယ်အဲ့တော့ခန္ဓာကပြည့်ပြည့်ရှုတဲ့ဉာဏ်ကအဲ့တော့ခန္ဓာကမှမူလကမ္မဏဈာရုကမ္မဏမူလကမ္မဏဆိုတဲ့ဝင်လေထွက်လေမူလကမ္မဏရဲ့ဖြစ်ပျက်ကိုမြင်တဲ့အပြင်မှာအေးရှုလုံးကဖြေရှုလို့ပြီးတော့ဆက်နေလုံးကဖြေဆက်လို့ပြီးတော့ရှုရှုမှန်သိတာလဲသမထဆိုက်ဆိုက်မှန်သိတာဟာသမထရှုတဲ့အချိန်မှာရှုလို့လဲပြီးတော့ရှုတဲ့တော်လေးမရှိတော့ပါလားလို့သိအဲ့ဒါပါတော့ဝိပဿနာဆက်လို့ပြီးတော့ဆက်တဲ့တော်လေးမရှိတော့ပါလားလို့စွန့်ပြည့်ချက်နိုင်အဲ့ဒါပါတော့ဝိပဿနာဒါကြောင့်မလို့အရှုကံမှာရှုတော့ငါဖြေရှုလို့ပြီးတော့ဆက်နေတော့ငါဆက်လို့ပြီးတော့အဲဒါကြောင့်မလို့ယောဂတို့ရှုစိတ်တစ်ခုမှလည်းပဲဖြစ်ပြီးတော့ဒီတိုင်းမှာခန္ဓာကိုယ်မှာလှုပ်နေပေါ်တာကဖြေအတ္တဝိမရှိတာကဖြေစက္ကန်းပေါ်လာတာကဖြေအတ္တဝိမရှိတာကဖြေခြေကနေပေါ်လိုက်တာကဖြေအတ္တဝိမရှိတာကဖြေခန္ဓာကိုယ်မှာပေါ်လိုက်ဖြေ
ပေါ်လိုက်ပေါ်လိုက်ဟောအဲ့ဒါလေးတွေကိုယောဂီတို့ခန္ဓာငါဖြစ်ပြရှုတဲ့ဉာဏ်ကဒါဖြင့်ဖြစ်ပြကိုမြင်တဲ့ဝိပဿနာရှုခြင်းနဲ့စိတ်ကလေးဝင်နေမှာအဲလိုပေါ်နေတယ်ဆိုတော့အဲ့ဒီဝိပဿနာရှုခြင်းနဲ့စိတ်ကလေးကအာကုသိုလ်စိတ်လားကုသိုလ်စိတ်ကုသိုလ်စိတ်ပါအဲ့ဒီကုသိုလ်စိတ်ကနေတော့အာသေဝနာအဖမံတော်ဟာတဲ့ဒါကြောင့်အလေးချိန်များများလို့တော့ပထမစာအတုကစာကတော့ယောဂီတို့တဏှာကို6ခါလောက်လည်းပြောင်းမြင်ပြောင်းသွားပါဟုတ်မလားတရားလေးတိုင်မှာတနင်္လာနေ့တရားတိုင်မှာလား6ခါလောက်ပြတ်လို့တစ်ခါပြတ်လို့ရ10မိနစ်တခါပြတ်လို့တော့ဘာနာမနဲ့ဟိုဘက်ကတော့ချေးယူအောင်လို့ကြားတယ်သူကဟမ်အဲ့တော့မှတရားလေးတစ်ခါတိုင်လိုက်တော့ငပြင်းမစားပက်ထားလို့ဘောဂရာယာဟာရွှေလိုက်ရတာပြတ်ပြတ်နဲ့ရွှေနေရတာဘာလို့သူအလေးချိန်နေနေတာကိုအလေးချိန်အားကောင်းတာကအာဒီဝနာအလေးချိန်အားကောင်းတာကအာဒီချိန်အားကောင်းတဲ့ပုဂ္ဂိုလ်တော့နိုင်ဝတ်မှတစ်ခါလောက်ရွှေရွှေမယ်။ဟောတနင်္လာမှတစ်ခါလောက်ပဲရွှေရွှေရမယ်။စသရပြင်ဟုတ်ပေါ့နော်။အလေးချိန်ကောင်းရင်ကောင်းတယ်လို့ပေါ့။အလေးချိန်များများလို့ရောက်တော့3နိုင်လဲဆက်တိုက်ထိုင်နေမှာပဲ။9နိုင်လဲဆက်တိုက်တယ်ဒါအလေးချိန်ပေါ့ဗျာ။ဒါအလေးချိန်ကတော့ရောက်လို့ရေအာမဟာပလင်ချိန်တာလဲချိန်တိုင်းမှာပဲဆိုလိုချင်တာမဟာပလင်နဲ့ပဲထိုင်တိုင်းအာဇာဘုပလင်နဲ့ပဲထိုင်တိုင်းရေရွတ်ပလင်နဲ့ပဲထိုင်တိုင်းဟုတ်လားဟဲ့အပြည့်တဲ့အခါကျတော့ယောဂုတို့ရေချာဘူးပြန်တယ်နောက်ပြီးတော့ဘုရားတို့ဒီမိမိထိုင်လေးပဲတဲ့ကျဲတယ်လို့ထိုင်အဓိကတော့ခန္ဓာပေါ်ဘာရောက်ပါလဲခန္ဓာပေါ်ဉာဏ်ရောက်ပေါ်ကျဲတယ်လို့ထိုင်ဟုတ်လားဖေယကဘယ်လိုထိုင်မှရင်လို့မပြောပါဘူးဟုတ်လားအဲ့ဒါအစွန်းမရောက်ဖို့ဒါကအရေးကြီးတာလေဖေယမပြောတာကိုပြောတဲ့ရောက်ရောက်မစိုးရိမ်မစင်နဲ့ပေါ့မဟာပလင်တိုင်းနိုင်မှာ9နိုင်ချိန်နိုင်မှာ10နိုင်ချိန်နိုင်မှာတရားလို့ရမှာလို့တော့တာပါအဲ့လိုတော့မဆွဲဆောင်နိုင်နဲ့ဘာမှမမဟုတ်မှမဟုတ်တာကြီးဖះရလည်းအဲ့လိုမှမဟုတ်တာကြီးကိုပြီးတော့ခန္ဓာကဖောက်ပြန်ပျက်စီးတယ်ဆိုတာကရက်နေလဲဖောက်ပြန်ပါပဲထိုင်နေလဲဖောက်ပြန်ပါလျှောက်နေလဲဖောက်ပြန်ပါတွားနေလဲဖောက်ပြန်ပါစားနေလဲဖောက်ပြန်ပါစောင်းရောင်းထိုင်လဲဖောက်ပြန်ပါအာတက္ကနိဝိထိုင်လဲဖောက်ပြန်ပါသာဘုပ္ပလင်ထိုင်လဲဖောက်ပြန်ပါမဟာပလင်ထိုင်လဲဖောက်ပြန်ပါဘူးအဓိကတော့ယောဂီတို့ဘုရားဘလို့ပဲထိုင်တယ်အဓိကအရေးအကြီးဆုံးကတော့ခန္ဓာပေါ်ပါရောက်ပါဘယ်အကြောင်းအကျိုးကိုတည်ဖို့ခန္ဓာပေါ်ဉာဏ်ရောက်ဖို့ပညာပရမတ်ကိုပေါ်အဖြစ်နဲ့ပြက်ကိုတည်ဖို့တမထအမြင်နဲ့ဝိပဿနာအမျိုးကိုချက်ချက်နက်နက်ကောကောပြပြတည်ဖို့ဒါအရေးကြီးတာပဲဟုတ်မလားအဲ့ဒါအနိတ္တာရကိုမတွေ့ရင်သူတော်ကောင်းတို့အကာနဲ့ပဲအချိန်ကုန်သွားမယ်နော်ဒါကိုဘုန်းကြီးပြောတာပါမဟာပလင်ကဘုန်းကြီးအပြစ်ပြောနေတာမဟုတ်ဘူးအစွန်းမရောက်အောင်လို့ပြောပြနေထိမ့်ပေးနေတာအားလုံးတော့ပေါ့မလားဟုတ်ပါဘူးအဲ့ဒါကြောင့်အာတချို့ကြတော့လည်းပဲဒါတွေကပြောတဲ့အခါကျတော့ဩကိုမားနာကိုကျတော့ပြင်မဲ့စိတ်မကူဘူးပြောတဲ့ပုဂ္ဂိုလ်ကမှတော့ဝေဖန်လိုက်တဲ့အခါကျတော့နေရင်တိုင်ကနေပြီးတော့မှဖြစ်တင်တာဖြစ်ကုန်တယ်ကောင်းပြီဒါဖြင့်တော့အလုံးတော်ကောင်းလို့ရအဲ့တော့ဘုရားရှိခိုးတော်မြတ်ကြီးလက်တက်ခါတယ်ဘုရားကအဲ့လိုဘုရားရှိခိုးတော်မြတ်ပြင်ပေးတာပဲပြင်ပေးတဲ့အတွက်ဘာဖြစ်လာလဲဆိုတော့ဗေမနဝါဒသမားတွေကလည်းဘုရားကိုတိုက်ခိုက်တာပဲဟုတ်မလားဟိရုပ်စွာဆုံးသာသနာ့ကစပတ်တည်ရဟန်းတွေကဘုရားရှိခိုးတော်မြတ်ကြီးကိုတိုက်ခိုက်တယ်အပြည့်တဲ့အခါကျတော့ဩဒီဦးဇင်းကြီးတပါရှိသေးတယ်ဘုရားရှိခိုးတော်မြတ်ကြီးပြိဋိဘံဆန်တော့မယ်အဲဆိုတော့ခါကျကထာပါတော့ဘုရားပြိဋိဘံဆန်တယ်ပေါ့ဘုရားသခင်ဆန်တဲ့အခါကျတော့ပုထုဇဉ်ကငိုချတာကိုပုထုဇဉ်ရဟန်းတော်တွေကငိုတဲ့အခါကျတော့အဲ့ဒီဦးဇင်းကြီးကထားတယ်ပါပြောတော့ဟိုကိုတော်ကငိုမနေနဲ့ဘယ်သူရှိတော့ကဟိုဟာမလုံးနဲ့ဒီဟာမလုံးနဲ့ဟိုဟာမလုံးနဲ့ဒီဟာမလုံးနဲ့အဲ့ဒါလည်းကလည်းချုပ်ချယ်ဟုတ်တယ်ဗျာဒီကုန်နေရနေလို့ရတယ်အာရာရာတာတာနာဝင်လို့ဖယောင်းဘူးအဲ့လိုဖြစ်တာဒီဖယောင်းအဲ့လိုဝင်မှမြစ်တာဘုလို့ဆယ်ယူတက်ကြောက်ရကောင်းနေတင်ငန်းဝင်နေပဲအာဒါတဏ္ဍဝင်လက်အတူတူရှာတင်ငန်းဝင်တိုင်းဖယောင်းပေါ်လေးစားမှမထင်နဲ့ဗျာဟုတ်မလားဧဒါကြောင့်မလို့ကျောင်းသားကြီးတော့ကိုရင်မယူသေးတဲ့ကိုရင်ကြီးတော့ဦးစင်းမယူသေးတဲ့ဦးစင်းကြီးတော့ဘုံကြီးမယူသေးတဲ့ဘုံကြီးကြီးတော့ဖယောင်းမယူသေးဘူးအဲ့လားဖယားကိုမယုံသေးလို့လည်းဖယားမဟောတာတွေကိုလိုက်ဟောတာပေါ့ဖယားမခိုင်းတာတွေကိုလိုက်ခိုင်းတာပေါ့ဖယားမပြောတာလို့ဖယားပြောတယ်အောင်လိုက်ပြောတာဖယားမယုံသေးလို့ပေါ့မြတ်စွာဘုရားကိုတကယ်ယုံသေးတဲ့ပုဂ္ဂိုလ်ကဖယားမပြောတာပြောကုန်မပြောဘူးဖယားမခိုင်းတာမျိုးခိုင်းမခိုင်းတာမျိုးရှင်းမရှင်းလားဖယားကမှမယုံမသေးတဲ့ပုဂ္ဂိုလ်ကြတော့ဖယားမပြောတာလည်းပြောမှာပဲသူတို့ဘာပွဲကြီးရတယ်ဘာနာမည်ကြီးကြီးဘယ်လောက်အတိုင်းဝိုင်းနေတောင့်တောင့်ရောက်ပြီလို့ရေဟုတ်မလားရေသူရဲ့အတုနာပစ္စည်းကဒါကလတ်တယ်မှာအတုနာပစ္စည်းပါတော့ကလတ်ကိုတိုက်တယ်လို့ပြောတာအားလုံးတော့ပါလာရင်ဒါကြောင့်ကုသိုလ်တွေထုံမွမ်းတတ်တဲ့ပြင်ရှေ့ကနေတော့ဩတရားလို့ဒီအလေးအချိန်ညံ့ညံ့လို့တော့ဩပထမဆယ်ရက်တရားစခန်းတွေဝင်နေအာရှေ့ပိုင်းမရဲ့လုံကတော့အမလီတော်တော်ကိုပြင်းပြင်းထန်ထန်ခံရအလေးအချိန်ကတခါမှမရှိသေးဘူးနောက်ကျတော့ငါရဲ့အလေးအချိန်လို့လာတဲ့ကကြတော့ဩတနင်္လာကို6ခါလောက်ရှေ့ရကနေ3ခါလောက်ဒါလည်းဖြစ်သွားတယ်နောက်တော့2ခါလောက်
နောက်တစ်ခါတော့အနောက်ဆိုလို့တဏှာကြီးခါမှမရှိရတော့အဲ့ဖြည်းဖြည်းချင်းနဲ့သွားမှာပဲတိမ်နေတိတ်တာမှုဗျာဒိတ်တန်ရွှေမင်းတန်ညံ့ပြီပြီပဲအလေးချင်းဆိုတာကတော့ဒီလိုပဲသွားယူရမှာပဲမြတ်စွာဘုရားကလည်းပြောပါတယ်ပฏิဇာနာတပုဏ္ဏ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 အချိန်ချင်းဖမ်းမှအတတ်ဘာဝနာပွားများရမယ်အဲ့ဒီအချိန်ချင်းအပမှန်အတတ်ပွားများတာကိုပဲဘာပစ္စည်းရလဲအာဒေဝနာပစ္စည်းဘာပစ္စည်းလဲအာဒေဝနာပစ္စည်းပါဗျာအဲ့တော့အာဒေဝနာပစ္စည်းနဲ့အချိန်ချင်းအပမှန်အတတ်ပွားများပါများလာတဲ့အခါကျတော့နောက်ကြတော့ဟောမူလကမ္မဋ္ဌာန်းရဲ့ဖြစ်ပျက်ကိုလည်းမြင်လာပြီဗျာမူလကမ္မဋ္ဌာန်းဖြစ်ပျက်နဲ့မကဟောဈာန်တို့ကမ္မဋ္ဌာန်းရဲ့ဖြစ်ပျက်ကိုလည်းမြင်လာပြီဈာန်တို့ကမ္မဋ္ဌာန်းဆိုတာကခြေဆုံးကောင်းဆုံးခန္ဓာကိုယ်ရမှာအေးဖောက်ပြန်လာတာမှန်တယ်မြတ်ယောဂီတို့ပြောပြီးသားပါခန္ဓာထဲမှာရှိနေတာကဓာတိပဏမမေပါအဲ့ဒါရှင်းကရှင်းနေမိတာကုလိသတာပစ္စယပတ္တိနဲ့ဓာတိလေးပါးကနဲ့ကျေစုပြလိုက်တော့ခန္ဓာကိုယ်ထဲမှာနာကနဲ့တုံနဲ့ကျင်ကနဲ့ကဲ့ကနဲ့ကဲ့ကနဲ့ယာကနဲ့အောက်နဲ့ပုကနဲ့အေကနဲ့လက်ကနဲ့ညင်နဲ့တောင်းနဲ့တင်းကနဲ့ဆိုတဲ့ဓမ္မသဘောလေးမပေါလားပေါလားပေါလားပေါပါပေါလားပြီဆိုတဲ့ဒါအလိုလိုလားအကြောင်းကျိုးလားအကြောင်းပါအဲ့ဒါကြောင့်မလို့ခြေဆုံးကောင်းဆုံးခန္ဓာကိုယ်မှာပူပူအေးအေးလွတ်လွတ်ငင်ငင်တောင်းတောင်းတင်းတင်းပေါ်လာတာမှန်သမျှကဘာကမ္မဋ္ဌာန်းဈာလို့ကမ္မဋ္ဌာန်းရဲရဲပြောဘာကမ္မဋ္ဌာန်းဈာလို့ဟဲ့ဝင်လေထွက်လေလေးကဘုရားကမ္မဋ္ဌာန်းဝင်လေထွက်လေကဘုရားခန္ဓာဘရမဖောက်ပြန်လာတာလေးတွေကဘုရားအဲ့ဒါတရားစအရုတော့ဘယ်ကမ္မဋ္ဌာန်းကစအရုရမလဲဘုရားကမ္မဋ္ဌာန်းဝင်လေလို့မမှန်လေးရှုထွက်လေလို့မမှန်လေးရှက်ဝင်လေဆုံးလိုက်အောင်မရှိတော့ပါလားထွက်လေလေဆုံးလိုက်မရှိတော့ပါလားဝင်လေတိယုံထွက်လေတိယုံဒီတမထဝင်လေလေဆုံးလာလို့မရှိတော့ပါလားထွက်လေဆုံးလာလို့အမရှိတော့ပါလားလို့စောပြတ်နိုင်အဲ့ဒါပါတော့ဒီမန္တနာအဲ့တော့ကြည့်နေရင်ကလည်းတနေရာကလည်းမှတ်ရမကြလိုက်လားကြားတော့ငါဖြစ်တာကြားတော့ငါအဲ့ကြားတဲ့ဘောလို့ဘုရှိသေးလားမရှိတော့တာကဖြစ်ရပါအဲ့တိုင်းတော့မယောဂလို့ဝင်လေမရှိတော့ပါလားထွက်လို့ရှုနေတဲ့တနေလက်မောင်းကလှုပ်တဲ့ဖြစ်သွားတယ်လမောင်းနေရာလေးကလက်ပနဲ့ပြသွားလက်ပနဲ့ပြောဖြစ်သွားတာကဖြစ်တာအဲ့ဒီဘက်လေးအခုလွတ်ပြီးအခုမရှိတာကဖြစ်တာပဲအမလက်ပနဲ့တော့မရှိတော့ပါလားမရှိတော့ပါလားလို့သူရှုရှုပြီးပဲပြန်တိုင်မယ်လေမလားမတန်မလားမတန်တိုင်တော့လည်းဖြတ်ကနဲ့ပေါ်လာဖြတ်ကနဲ့ဟောမရှိတော့ပါလားမရှိတော့ပါလားစုံရပြီးရင်ပဲပြန်တိုင်မယ်လေမလားမတန်အဲ့ဒါမူလကမ္မဋ္ဌာန်းဈာတို့ကမ္မဋ္ဌာန်းမူလကမ္မဋ္ဌာန်းဈာတို့ကအဲ့လိုရှုနေရင်ကနေပြီးတော့မှရောက်လို့ရေဟောတမာရင်းနဲ့ပြညာအာကောင်းလာတဲ့အခါကျတော့ကုလားအာဒီဝနာပေါ့အလေးချိန်များလာလို့အာကောင်းလာပြီဆိုလို့ရှိရင်ဈာတုကမ္မဋ္ဌာန်းတွေအပြည့်တွေကိုအမြင်စိတ်လာတယ်ဘုလားကမ္မဋ္ဌာန်းကိုပြန်ထိုင်စရာမလိုတော့အောင်ဈာတုလည်းဘုရားကလည်းစကနောမရှိပါဘူးငါကြီးကနောမရှိပါဘူးငါမောကနောမရှိပါလားဖြစ်ကနောမရှိပါဘူးလားစကနေကြီးကနောမောကနောဖြစ်ကနောစကနေကြီးကနောမောကနောဖြစ်ကနောအပြည့်တွေအမြင်စိတ်လာတယ်အဲ့အပြည့်တွေအမြင်စိတ်လာတယ်ဆိုတာဘာကြောင့်အပြည့်တွေအမြင်စိတ်လာတယ်ဆိုတော့တမာရီပညာအာကောင်းလို့တမာရီပညာဘာကြောင့်အာကောင်းလာတာလဲလို့မြေတော့အလေးချင်အာကောင်းပါလို့အဲ့ဒီအလေးချင်အာကောင်းလာတာကိုဘာခေါ်တာလဲအာဒေဝနာရှင်းမလားအဲ့အာဒေဝနာပစ္စယပတ္တိနဲ့ကျင့်လို့ဘာမှမလို့ရင်ဘာမှပြတ်လာမှာမဟုတ်ဘူးဟုတ်လားဟဲ့ဘာမှမလို့ရင်ဘာမှပြတ်လာမှာမဟုတ်ဘူးယောဂလူအလိုပါလားဟဲ့ဒီတကြမလို့ဟောတော့ဘုရားဘုန်းကြီးလေးရန်ဒီလိုဆိုတော့ဘုရားကြီးကဘုန်းကြီးလုံးငယ်လုံးကဆိုကိုယ်ဘွားလုံးကအာအမြဲတမ်းဆရာပြားရုပ်ဝတ်ဖြစ်တာဝတ်ဖြစ်တော့အေးလူလေးမောင်နန္ဒမမပြောရင်လူထွက်ကလူထွက်ပြီးတော့လည်းဘယ်ရမလန်းလုံနေနဲ့လက်ကသာမန်အကျိုးများအောင်လည်းကျူသားကမင်းလူထွက်မှာတော့အင်တော်အတာပြုကမရလူလုတ်ဟိဘာလူတတ်လဲမရလူလုတ်ကဒါနဲ့အဲဒီလူထွက်ကပြောမလို့ဆိုစာတင်ကစာချဖို့ရင်လည်းလုတ်ကစာချတော့စာချဖို့ဒီဘောကွာတရားချတော့တရားချဖို့ဒီဘောကွာမစာလည်းမကြတရားလည်းမကြမင်းမตาချဖို့ဒီဖြစ်ပါဗျာဒါဖို့ဒီဖြစ်ပါလေအဲ့တော့ဘာတဲ့မင်းတာဝနာမှာနေပြီးတော့မှစာလေးချတရားလေးခေါ်တဲ့အခါကျတော့မင်းဖျားလူဖြစ်တာပေါ့ကွာတဲ့ဘာလူတဲ့လဲဖျားလူပါအိမ်အောင်ပြုရင်တော့ဖျားလူပါဗျာအဲ့အိမ်အောင်ပြုတော့မရဘူးပေါ့ကွာတာဝနာမှာနေတော့ဖျားလူပါအေးအဲ့တော့ပါဏာလည်းမပြုအင်းတော်လည်းမပြုတော့မင်းဖျားလို့လည်းမဟုတ်မရလို့မင်းအလကားတူတော့မလုပ်နဲ့ပါလို့လည်းလေဒုက္ခတဲ့မှာအလကားလူလည်းအများရှိတယ်နော်ရှိတယ်ရှိတယ်ရှိတယ်ဒါအလကားလူတော့မလုပ်တော့ဘူးအေးဒါပြေတို့အလုံးလုံးတို့တော့ကောင်းတော့လေဒီမှာလည်းပဲဒီခန္ဓာကိုယ်ကနေပြီးတော့မှဟိုလေးချင်မှများမှအလုံးလုံးမှပဲရမှာပေါ့ဩအာဒါမထိုင်နိုင်ဘူးဗျဇော်လေးကမထိုင်နိုင်ဘူးမင်းမထိုင်နဲ့အလုပ်မလုပ်ဘဲနဲ့ဘယ်လိုထိုင်မှာလဲအလေးချင်းလုံးမထိုင်လို့ရမှာပေါ့ဟုတ်တယ်မလား
အလေးချင်းများများလေးလုပ်ပြီးတော့ပါခွာလဲအာသင်္ဝနာအာခွာလာလေအာသင်္ဝနာကုသိုလ်အာသင်္ဝနာကိုထုံးမွမ်းနိုင်အဲ့ဒီကုသိုလ်ကလည်းဒီတိုင်းနေမလားအကျိုးပေးမလားအကျိုးပေးပါဘုရားအဲ့ဒါကျိုးပေးတာကိုကုသိုလ်ရဲ့အချိန်ချင်းအပ္ပမံအထက်တက်လွတ်တာကိုကံမတဲ့ကုသိုလ်ရဲ့အချိန်ချင်းအပ္ပမံအထက်တက်လွတ်တာပါတော့ကံမပစယောတိဟောဒါပါလေကုသလံကုသလံကံမဝိပါကနံခန္ဓာနံကတ္တဒါသရူပနံကာမပစယေနပစယောစေတနာသံယုတ်ကနံဓမ္မနံတံသမုဒ္ဓနံနိသရူပနံကာမပစယေနပစယောတဲ့ကုသလံကုသလံကံမတဲ့ကုသိုလ်အကုသိုလ်ကံအဲ့တော့ယောဂီတို့အကျိုးပေးမှန်သမျှအလိုလိုလားအကြောင်းအကျိုးလားအကျိုးပေးပါဗျာအကျိုးပေးတာကိုဝိပါကလို့ခေါ်တယ်အကျိုးပေးတာကလည်းဝိပါကပါဘုရားယောဂီတို့တရားတရားနာနာခန္ဓာမနမာအာတိခန္ဓာ၅ပါးကြီးဟာယောဂီတို့ရဲ့အကြောင်းတရားလားအကျိုးတရားလားဝိပါကပါအဲ့ဒါအကျိုးပေးမလို့ဗာတဲ့တော့ဝိပါကဟဲ့အကျိုးပေးမလို့ဗာတဲ့တော့ဝိပါကပါအဲ့ဝိပါကအကျိုးပေးတယ်ဘာလို့အကျိုးပေးနေတယ်လဲကြည့်လိုက်တော့ခန္ဓာမနမာလဲပါပါအာတိခန္ဓာ၅ပါးမှလည်းကြည့်လိုက်တော့ဒီချက်ကြည့်လိုက်တော့မအိုခြင်းလဲဟုတ်ပါဘူးမနာခြင်းလဲဟုတ်ပါဘူးမသိခြင်းလဲဟုတ်ပါဘူးအိုရနိုင်ရတရားရတဲ့ဘလောက်ကြွကြွဘလောက်မှုမဘလောက်ပြုစုပြုစုဘလောက်ယူရယူရအေးဘလောက်ပဲဆောင်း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 ခန္ဓာကိုယ်ထဲမှာနာတဲ့ထုံနေခြင်းနဲ့ကိုက်တဲ့ခဲတဲ့ရတဲ့အောက်နဲ့ပူရဲအေးတဲ့လွတ်နေခြင်းနဲ့တောက်နေတင်းနေနဲ့နေစင်နဲ့အမြလဲဘာလို့ခံနေရလဲနေစင်ခံရပါဘူးအဲ့ဒါနေစင်ခံရတာဆိုတဲ့ကရာယောဂီနေစင်ခံရတဲ့ဒီခန္ဓာကြီးကလည်းပဲအကြောင်းလားအကျိုးလားပြီးတော့အကျိုးတရားဘာတရားလဲအကျိုးဆိုတဲ့ကဝိပါကဝအကျိုးပေးဆိုရပါလေဝိပါကဝဒါဝိပါကပစ္စည်းပေါ့ဘာပစ္စည်းလဲဝိပါကပစ္စည်းအဲ့တော့အကျိုးပေးနေတာအကျိုးပေးနေတာခန္ဓာဗနမလဲဟာပါအကျိုးရတော့ဘာနဲ့ပါလဲဝိပါကယောခန္ဓာကတပါနာခန္ဓာကဒေပါစတ္တကမလို့ဝိပါကပစ္စယောတိစတ္တရောခန္ဓာအာရူပိနာအညာမညာဝိပါကပစ္စယေနာပစ္စယောအခုယောဂီတို့ဘုံမုံမှာအကျိုးပေးအပြင်ခန္ဓာပရမယလားပရိစ္ဆေသမုပ္ပါဒ်ရဘယ်ကွက်တော့နိဗ္ဗာန်ဘယ်ကွက်တည်းရတာအကြောင်းလားအကျိုးလားအကျိုးပေးမလို့ဝိပါကအဲ့အကျိုးပေးလို့ဘာလို့တော့ဝိပါကဒီတိုင်းဘာလို့ခံနေရပရိစ္ဆေခံနေရဘယ်ရတဲ့ဒီတိုင်းဘာလို့ခံနေရပရိစ္ဆေအောက်နာလေးပေါ်လာရင်လည်းပရိစ္ဆေပြန်ပြီနာနာလေးပေါ်လာရင်လည်းဘုဟုချင်တာလေးပေါ်လာရင်လည်းပူတာလေးပေါ်လာရင်လည်းဒီတာလေးပေါ်လာရင်လည်းဘုခန္ဓာဘုရမနာတာတုံနာချင်တာကဲ့တာကဲ့တာဘယ်မှာလေးပေါ်လာပါလားသူတော်ကောင်းတွေဘာလို့ခံနေရနေဆက်ခံနေရလို့ဝေါ်နေဆက်ခံနေရလို့ချိပါချိပါနေဆက်ခံနေရလို့အာဝလဲဘုခန္ဓာဘုအာဝလဲဘုခန္ဓာဘုတာဝတိကလိုလိုရလားအကြောင်းတရားကြောင့်အနည်းဆုံးကြည့်လိုက်တော့ဘုသူသွားတွေ့ပါအချမ်းတရားကိုအနည်းဆုံးသွားကြည့်လိုက်တော့ဘုသူသွားတွေ့ပါတင်္ဓာရကိုညာလေးတိုင်းတက်ကြည့်လိုက်တော့ဘာဝတ်တဲ့တော့အဲရဲ့ကြည့်ဘာဝတ်တဲ့တော့ဘာသာမဝကဘယ်နှပါတော့ပါအချမ်းကိုညာလေးတိုင်းဆင်းကြည့်လိုက်တော့ဘုသူသွားတွေ့တော့ပါဘုသူသွားတွေ့တော့ပါအတင်္ဓာရမှာတင်္ဓာရဘယ်နှမျိုးလဲ၃မျိုးတင်္ဓာရဘယ်နှမျိုးလဲ၃မျိုးတဲ့၃မျိုးကဘာတွေလဲတော့ပေါ်ညာပြီးတင်္ဓာရအာဘုညာပိသင်္ခါရအာမိသာပိသင်္ခါရသင်္ခါရဘယ်နှမျိုးလဲ၃မျိုးပါဗျာဒီကံသင်္ခါရဘယ်နှမျိုးလဲ၃မျိုးပါဘုသင်္ခါရ၃မျိုးကဘာ၏လဲကုသိုလ်ရေအကုသိုလ်ရေသမထရေပြောပြပါ၏လဲကုသိုလ်ရေအကုသိုလ်ရေသမထရေဒီမှာကြည့်တယ်မှာကုသိုလ်ဆိုတာကပုံညာပိသင်္ခါရအကုသိုလ်ဆိုတာအာဘုညာပိသင်္ခါရသမထဆိုတာအာနိသာပိသင်္ခါရသင်္ခါရဘယ်နှမျိုးအဲဒါကြောင့်မလို့ယောဂီတို့ဘုံလုံးအတဲတုန်းကကုသိုလ်တွေလည်းမလုပ်ခဲ့ဘူးလားလုပ်ခဲ့ပါဗျာအာကုသိုလ်တွေလည်းလုပ်ခဲ့ပါဗျာသမထဆိုတာကယောဂီတို့ကုသိုလ်ထဲမှာထည့်လိုက်ပေါ့ဗျာနော်ကုသိုလ်နဲ့အာကုသိုလ်ပြောပါလေကုသိုလ်နဲ့အာကုသိုလ်ကုသလံကုသလံကံမနဲ့ကုသိုလ်ကလည်းကံအာကုသိုလ်ကလည်းကံပဲဒီလိုကရမှာကုသနာအကုသကိုတစ်ချိန်နဲ့လုပ်ရတာလားအချိန်ချင်းလားအချိန်ချင်းပါအချိန်ချင်းပမာတတ်မှပါလေတော့ဟုတ်ပါဘူးအချိန်ချင်းအချိန်ချင်းပမာတတ်မှပါလေတော့ဟုတ်ပါဘူးလောကသမီးအကျိုးလားအကြောင်းလားဟုတ်ပါဘူးအကျိုးလားအကြောင်းလားဟုတ်ပါဘူးဘယ်တော့မှလုပ်ခဲ့တာလဲအဲဘယ်တော့မှလုပ်ခဲ့တာလဲအဲဒါဘာလွာလဲအ
ဟုတ်လား
အခုလည်းကြည့်လိုက်ပါလားဦးအောင်တောင်းလို့ကတရားစကားမဟုတ်ပြီပဲပြန်မလားမေးကြည့်လေပြန်ပြန်မအရင်ကပြန်မအိတ်ပြန်မပေါ့ဟောလည်းအိတ်ကထုံဝတ်ထားတယ်အများကြီးရလားဟုတ်မလားလေဒါကမှအမေရဲ့ဒီပါလာလို့မပိုင်တာချစ်ချစ်ပြေးဦးမှာတန်ပြေးဦးမှာပိုင်တာလို့ခေါင်းကိုက်လို့လွတ်ချင်လို့ဦးမှာဟုတ်လားအဖမ်းထုံဝတ်အတဖြစ်ဟုတ်လားအလေးချင်းကများနေတော့အာတရားအတွင်းအာဘာလာပဲမပြတ်နဲ့လည်းပဲပြတ်နဲ့များတော့မြေကြီးပဲပြတ်နဲ့လားမြေကြီးမဟုတ်ခရိုင်မြေကြီးပဲပြတ်နဲ့တော့အင်းပြတ်နဲ့လားဟမ်နော်အလုပ်တိုင်းပြတ်နဲ့လားဟုတ်လားအာဒကမကြီးပြတ်နဲ့လားကလေးကြီးပြတ်နဲ့လားအင်းကအလုပ်တိုင်းပြတ်နဲ့လားပဲစီပြတ်နဲ့လားနန်းစီပြတ်နဲ့လားနဲ့ဒီတဲ့ပဲဝက်လေကြောင်မလူလေဒါပဲဟုတ်မလားဘာဖြစ်လို့အဖာမအဲ့မှာဘာဖြစ်တာလဲပုံမှန်တာလားပုံမှန်ပြတော့ဘောပေါက်ရလားနားတော့လေလိုက်ဘယ်တကြမလို့ဒီမကြီးယောဂိတို့ဘုရားဘဝတန်ခါတခြားလို့တစ္ဆာသိမှုနဲ့အချိန်ကိုရလားမသိမှုနဲ့အချိန်မသိမှုနဲ့အချိန်ပါဘူးသိတာကဝိညာဉ်ဒီပြန်နဲ့ယောဂိတို့ဖြစ်လျက်ဘဝဘယ်ပုံဘယ်ဘဝဘယ်ခန္ဓာရရသူ့ဘဝနဲ့ပြောတာဘာဖြစ်နာပြောနန္ဒီရာကသဟကတာတတရာတတရာဘိနန္ဒီနီတဲ့အာဒီတဏလောဘကလည်းထုံဝါလားတဘဝလားဘဝတိုင်းလားဘဝတိုင်းပါဘုရားနွားဘွားကျဘွားကျမဘယ်ဘွားရရဟိုက်တနာကအကုန်လုံးချော့မျိုးအကုန်ထွေးထွေးပွိတာလားဟုတ်မလားဤတကြောင့်အနမတကောရဘိကဝေတန်တာရောပုပ္ပကောတိနပညာယတိအဝိဇ္ဇာနိဝရဏနတဏတယောဇနနာတန်တာဝိတံတန်တရိတံဆိုတာဒါကိုညွှန်ပါဗျာရှင်းမလားတဏနဲ့လည်းအာတဝနာပစ္စယပတ္တိဒီကလည်းထုံဝန်တာဥပါဒအစွဲလန်းဒီကလည်းကြီးလိုက်တာအစွဲလန်းနဲ့ကြီးလိုက်တာအဖမှန်ထုံဝန်တဲ့အစွဲလန်းနဲ့ကြီးလို့ဟုတ်လားငါဆွဲဒီအားကြတဏ္ဍာလဲမွေးကလေးကလည်းမတည်ရစ်တဏ္ဍာလဲငါနေတာပဲအဲ့တော့ငါဆွဲကထုံမွမ်းတာကလည်းတည်ရလားနေတိုင်းလားနေတာငါကောင်းငါကငါချိန်ငါလည်းငါပြစီငါဥစားငါတန်းကပြီးငါဆွေငါမျိုးမဲ့လေဒါမျိုးတွေတဏ္ဍာလဲငါပြီးတော့ငါကထုံမွမ်းတာလဲအာသေဝနာကြီးကနဲတဲ့အာသေဝနာကြီးမဟုတ်အဲ့တော့နဲတဲ့အာသေဝနာကြီးဟုတ်တဲ့အကကြတော့တရားလေးအတုပ်နေတဲ့အကကြတော့မလီဒိဋ္ဌိကကွာမလို့လို့ဘာလို့လို့နဲ့နောက်ဆုံးကြတော့ရုပ်လို့ငါပုံနဲ့ဘလောက်ပဲပရဏာကြီးခွာတတ်ခွာတာနောက်ဆုံးငါပုတ်ကမရှိပေမဲ့တိရကလေးသွားရှုကြည့်တော့ဘာနဲ့တွေ့တာဘာဒီတိုင်းပဲတရားလေးအတုတော်တော်ဖြစ်တဲ့နဲ့နဲ့ကြိုက်တော့တရားလေးနာနေတော့ဟုတ်တယ်လို့နဲ့နောက်ကြတော့အမလေးအဆောင်နဲ့ရောက်တော့ဘာပုံနဲ့နာတော့မငါပင်ကဘယ်ရောက်တော့ငါပုတ်နဲ့ကထွက်လာပြီငါပင်ကဘယ်ရောက်တော့လို့ငါပုတ်နဲ့ကထွက်လာပြီဟုတ်မလားဟဲ့ဘာပုတ်နဲ့ထွက်လာအဲ့ဒါငါပုတ်နဲ့ထွက်လာတာအဲ့ဒါဘာဖြစ်လို့ငါပစ္စည်းငါဥတ္တငါတန်ငါမိဒါလေးလာဖို့တော့လာပါလိအပမန်တုံဝန်းထားတာဘုရားအာသေဝနာပစ္စည်းနဲ့ဤတကြောင့်လို့ယောဂတို့ရေအတိတ်ကယောဂတို့ဘုရားတို့မှာသစ္စာမသိတဲ့အဝိဇ္ဇာခေါင်းဆောင်လာတာဘာဝက်လဲကိလေသာကညစ်နွမ်းချကိလေသာကညစ်နွမ်းချအဲ့ဒါပစ္စည်းနဲ့ပြောတော့ကာမပစ္စည်းဘာပစ္စည်းလဲကာမဒီတိုင်းလုံးတွေလုံငန်းမှန်တခြားလားကံနေလားဟဲ့ကံနေတာလို့တာသစ္စာတိလုခရလားမတိပဲလုခရလားမတိတာကဝိညာဉ်လုတာကသင်္ခါရမတိတာကဝိညာဉ်လုတာကသင်္ခါရဝိညာဉ်ပစ္စယသင်္ခါရဝိညာဘဝနဲ့ချိဘာဝသင်္ခါရဘောသင်္ခါရကဘာဝကာမဘောကိလေသာကညံ့နွမ်းကြောင်းကိလေသာကညံ့နွမ်းကာမကဒေါသောင်းလိုက်တော့ညံ့နွမ်းကာမကုသိုလ်လုပ်လဲညံ့ွမ်းကြောင်းအကုသိုလ်လုပ်လဲညံ့ွမ်းကြောင်းဘလို့ကောင်းဆောင်ပြီးလုပ်တာလဲဝိညာဉ်ပါဘယ်တကြောင်သစ္စာမတိပဲလုပ်တဲ့အလုပ်မှန်သမျှကုသိုလ်လုပ်လို့အကုသိုလ်လုပ်လို့ဖြူစင်ကြောင်းလားညံ့ွမ်းကြောင်းလားညံ့ွမ်းကြောင်းပါခြံတာကြောင်းလားဆင်းရဲကြောင်းလားဆင်းရဲပါဘုရားဆင်းရဲကြောင်းမလို့ဘာသစ္စာလဲဝိညာဉ်ပါဘုရားတော်ကလို့ပဋ္ဌာန်းတရားကိုပရိစ္ဆေသမုပ္ပါနဲ့နားလည်ဖို့လွယ်တဲ့ကိစ္စမဟုတ်ဘူးနော်လွယ်သလားလွယ်ပါဘူးယောဂုတို့အခုတိလွယ်မြင်လွယ်လေးတိတတ်မြင်တတ်တဲ့သဘောတရားလေးတွေပေါက်တယ်ဆိုတာကဒီပရိစ္ဆေသမုပ္ပါဓမ္မအတိတ်လေးပါလို့ယောဂုတို့နားလည်နေတာရှင်းမလားရှင်းပါရဲ့အန္တောပါဝလာရဲ့ဒီတိသမောင်ယောဂုတို့ရာအဲ့ကာမဝုဒနာကိလေသာဝနာကာမဝဆင်းရဲကြောင်းတွေလုံးမှာတော့ဒုက္ခရလားတစ်ချိန်နဲ့လားအချိန်ချင်းလားအချိန်ချင်းမှမှန်တတ်မှုပါတယ်တော့ဘုရားပဋ္ဌာန်းနဲ့ပြောအာနိဗ္ဗာန်ပဋ္ဌာန်းနဲ့ပြောအာနိဗ္ဗာန်ပူရိမာပူရိမာကုသလဓမ္မာဣသိမာတံဣသိမာနံကုသလဓမ္မာနံအာနိဗ္ဗာန်ပစ္စေနပစ္စယောပူရိမာပူရိမာအကုသလဓမ္မာဝိသိမာနံဝိသိမာနံအကုသလနံဓမ္မနံအာဒီဝနာပစ္စေနပစ္စယောပူရိမာပူရိမာကရိယာယာကတာဓမ္မာဝိသိမာနံဝိသိမာနံကရိယာယာကတာဓမ္မနံအာ
อาติวนาปะสีนาปะเสยโย กริยาพยากตัสว่าพยายามหันน่ะเปล่าเนาะพยายามหันน่ะนี่มากริยาพยากตัสกริยาสว่าปิรุตตาปิรุตเนี่ยนี่ล่ะกุตุโลดิเนี่ยพยาชิงกรเมจิโลลบไปเลยพยาเตยหอดากุตุเวดิหละเอยชิงกรเมเตยหอดากุตุเวดิอาตริษณะเนี่ยเมตตาดิปุณณะกุตุดิเวบ่ยันน่ะดิกุตุไม่ลบละลบละลบไปแล้วเนาะลบเป็นลบยังล่ะพยายามหันน่ะปิรุตตากุตุดีนอกตะอจุเปกุไม่ใช่หรอก กุตุเยอจุเปมะยะอะระตมะอะระตโพกะဖြတ်တော့တာတဲ့ကုတလံကုတလံဇာအာလို့ပါဠိတော်ကပြောဆိုရဲကုတလံကုတလံကုတုအကုတုရဲ့အကျိုးကိုအဟံငါးပြည့်အဇအရဟတမအရဟတဘုရားဖြတ်တော့ကပြီအဲ့တော့အရဟတမအရဟတဘုရားဒီမှာဖြတ်တော့ပလိုက်တဲ့ကုတုလုတ်လို့လဲကုတုအကျိုးမပြီးတော့အကုတုလုတ်တော့လဲအကုတုအကျိုးမပြီးတော့ပြီးကြည့်လိုက်ပါလားကုတုကအကျိုးပြီးတော့ กุตลังกุตลังกัมมังวิปากานังขันธานังอ๋อกัมมวกะอจุปิยวิปากาวอวิปากาวุสุบายะมะขันธาอ๋อวิปากาวุสุบายะมะขันธาชิมะชิมะอะนุโลภะไหลอะนุพยายามหันน่ะเนี่ยจ้ะเนาะอรัตตมะอรัตตะกว่าเก่งจ้ะเนาะกุตุลุบเลยเวอะนี่กุตุโกอรัตตมะอรัตตะกว่าဖြတ်တော့ပလိုက်တဲ့အတွက်ကြောင့်กุตุတော့လုတ်တယ်အဲ့ဒီกุตุအကျိုးပေးကိုမရတော့ ရှင်းရှင်းလားအဲ့ဒီကုသိုလ်ကအကျိုးပေးကိုမရတော့ဘာဖြစ်လို့တော့အရဟတမအရဟတဘုရားဖြတ်လိုက်အကျိုးပေးရင်လည်းဘာအကျိုးပေးမလဲခန္ဓာခန္ဓာမှန်ရင်ဘာသစ္စာဒုက္ခပါဘုရားဘုရားရဟန္တာများမှာနောက်တာဒုက္ခဆိုတာနောက်တာပြန်ရစရာအကြောင်းရှိတော့ဒုက္ခအပိဒဉာဏ်ဤမိသားမလို့မဟာပရိနိဗ္ဗာန်အဲ့ဒါဟုတ်လားရှင်းရှင်းလားပရိနိဗ္ဗာန်အပိဒီနဲ့ဆုံးပြီးတဲ့ဒုက္ခဘယ်တော့မှပြန်မရနိုင်တော
အနာဂတ်တည်ထားတဲ့ပုဂ္ဂိုလ်များကြတော့ယောဂီလိုရေအဝိဇ္ဇာတဏှာကိုအပိဓာန်မပယ်ရသေးတဲ့အကြောင်းကံတတိလေးကိုအဝိဇ္ဇာတဏှာကကျေစုပြုအာဒဝနပစ္စယပတ္တိနဲ့ကမ္မတတိနဲ့ကျေစုပြုလိုက်တဲ့အကြောင်းမလို့ဟောအနာဂတ်ကြီးပေတိဗျမ္မာခန္ဓာပြန်ရတယ်အဝိယအတ္တပသုတ္တတသုတ္တတိအကတိဋ္ဌဆိုတဲ့ဗျမ္မာခန္ဓာသုတ္တဝါသ၅ပုံအနာဂံဗျမအနာဂံဗျမဆိုဗျမခန္ဓာရတော့လေဘာသစ္စာဟုတ်ပါဘူးဒါကြောင့်မလို့ကမ္မဝကအကျိုးပေးတဲ့မြဝိပါကဝမန္တမြဘာသစ္စာဒုက္ခသစ္စာရှင်းမရှင်းလားဒါကြောင့်ကမ္မပစ္စည်းကနေမှာကျေစုပြုလိုက်တော့ဝိပါကပစ္စည်းဒါကြောင့်ကမ္မပစ္စယောဝိပါကပစ္စယောရှင်းမရှင်းလားကုသိုလ်ရဲ့အချိန်ချင်းအပမံတတ်တအများကလုပ်ထားတဲ့ပုဂ္ဂိုလ်တွေဟာဒီကုသိုလ်ကအကျိုးပေးတဲ့ကာလမှာဘာလို့ဖြစ်ဖြစ်တော့မှမပြတ်ဘူးဟုတ်လားဟဲ့ဒါကြောင့်မလို့ကုသိုလ်ကအချိန်ဆိုကြီးမားနေတဲ့အချိန်မှာသူ့ဘုံကံပါရမီရှိနေတဲ့ကျမြင့်မို့တောင်းတဲ့စိတ်တောင်မသေးဘူးရှင်းမရှင်းလားအားလုံးသဘောပေါက်ရလားဟဲ့ဒါကြောင့်မလို့ကုသိုလ်ဘုံကံရှိနေတဲ့အချိန်မှာဘာနဲ့မှပြည့်စုံလို့မရတာအာတေဝနပစရာရဲ့ပတ္တိရှင်းမရှင်းလားအကုသိုလ်ကြီးမားနေတဲ့အချိန်ကတော့ဖယားရှင်ကိုတော်မြတ်တာစိတ်ကဲ့တလို့မရနိုင်တာဟာလည်းပဲအကုသိုလ်အတေဝနာပစရာရဲ့ပတ္တိရှင်းမရှင်းလားဖယားရှင်ကိုတော်မြတ်ကြီးဒီအချိန်ချင်းအပမံတတ်တဲ့ကုသိုလ်ကောင်းမှုတွေလုပ်ပေမဲ့အဲ့ဒီကုသိုလ်ကောင်းမှုအကျိုးပေးခွင့်ဖယားအရိယာတို့မှာမရနိုင်တော့ဘူး။ဘာကြောင့်လဲ?အရာတမအရာတမနဲ့ဖြတ်ပလိုက်ပြီ။ရခဲ့ရင်လည်းပဲဘာသက်စာ။ဟောဖယားရဟန္တာများမှာကြာဒါကြောင့်မလို့ဘလိုပဲကုသိုလ်တွေလုပ်လို့ကုသိုလ်ရဲ့အကျိုးပေးအကုသိုလ်ရဲ့အကျိုးပေးစသည်အားဖြင့်ပေါ့အားလုံးကိုအပိဒိုင်ပယ်တပိဒါဖြစ်နေတဲ့အကြောင်းမလို့ပြုတမြဟာအားလုံးဒီအဟောတိကံမလို့ကရိယာဗျာကတာလို့ဆိုတာပြရှင်းမလားအဲ့ဒါကရိယာဗျာကတာကဘုသူ့အတွက်ဟောတာလာနေတော့ဖယားယဟန္တာများတတိအရာတမအရာတမတို့ဟောတာရှင်းမလားအားလုံးသဘောပေါက်ရဲ့လားဒါနဲ့ရုပ်တွေ့ကြည့်လိုက်တော့အိုးအတုနာပစ္စည်းမှလည်းပဲကုသိုလ်ရဲ့အကုသိုလ်ရဲ့ကရိယာရဲ့ကြည့်စမ်းကုသိုလ်ဆိုတာလဲဓမ္မအကုသိုလ်ဆိုတာလဲဓမ္မကရိယာဆိုတာလဲဓမ္မအကျိုးဓမ္မလားအကြောင်းဓမ္မလားအာဓမ္မဟောရကတိဓမ္မစာလေးဓမ္မတွေအချိန်ချင်းအပမံတတ်တတ်ယောဂီတို့ဘုရားတို့ပြုစုလုပ်ခဲ့တဲ့ဆောင်ရွက်ခဲ့ကြတဲ့အတွက်ကုသိုလ်ဓမ္မတွေအချိန်ချင်းအပမံတတ်တတ်ပြုလုပ်ခဲ့လို့ဟောအခုလည်းပဲကုသိုလ်ဓမ္မရဲ့အကျိုးပေးခန္ဓာတွေမရောက်လိုက်ရပါဘူးခန္ဓာရတယ်ဘဒုဖြတ်လို့မှတချို့ကြတာလည်းပဲအမျိုးမျိုးကျက်တလောက်ဖြတ်သူ့ရဲ့ကုသိုလ်အတ္တဝနရှိနေတဲ့ကာလပတ်လုံးကတော့ဘလို့မှဖြတ်လို့မရဘူးကုသိုလ်ကလည်းကုသိုလ်အတိုင်းအချိုးပေးမှာပဲ
aku butuh kale aku durdai cumi mahawe edo dikayen tati ini cumi no kan sura acudia la acandia kan na acandia wibaga ga acudia kan na acandia wibaga ga acudia kile tawon na kama wo sura acandi chana jang la sinya jang la sinya jang lo yin ba ya me ane nau ta dukkha ga me yau chin kan bo ma ba sinya me kan bo ma ba sinya me ต้องเนี่ยยามล่ะยามไม่อยากพูดถึงคันนาบ่บ่ายอมลงครับแต่ตับลงวิปากะกูคิดได้ตาวันน่ะกรรมวะกรรมวะจอกยาล่ะเดกรรมปิสิจอกยาล่ะเดวิปากะปิสิดินี้สิเนี่ยเนี่ยบ่ลุกขะเนี่ยเออเยอะๆบ่ลุกขะเนี่ยจึงแน่บ่ลายเลยเอออ้าวน่ะนี่บ่ลายเลยนานานี่บ่ลายเลยกูล่ะนี่บ่ลายเลยเอ้ยไม่อยู่เกียวบ่กูเนาะ ถ้าเราได้นาได้ออนไลน์จิตในยกิโลกะบลุสุญญะมั้ยเออบตุเลนิเสกขันธ์ล่ะครับบตุเลนิเสกขันธ์ล่ะครับนิเสกขันธ์เนี่ยในขันธ์นี้ก็บาเตซาครับนิเสกเปลี่ยนไปติเรญังกะครับตัมมะมะอ้อมเนี่ยธรรมานุปัตตนาสุวานีบาสุวานีครับวายเนี่ยของไก่เนี่ยวายเนี่ยสุญญะไล่เนาะอ๋อซ้ายเนี่ยใบไหนเนี่ยซ้ายเนี่ยสุญญะเนาะ มันซาลิพะนี่เนี่ยนอกจากนี้เนี่ยแต่ละอ๋อบลูซุเนี่ยแหละเนี่ยเอ๊ะเฉยๆอยู่ยังไงคาลิเนี่ยเม็ดกันเนี่ยตัวนี้เอ๊ะตั้วยไลน์เนี่ยฉะนั้นคาลิเนี่ยดูว่าเนี่ยอ้อมเนี่ยขึ้นละเลยเอ๊ะตอนนี้ยกขึ้นตั้วยไลน์เนี่ยแหละคันนั้นก็ผ่องเปลี่ยนเป็นสีตุ๊ปะไล่ปะไล่ดูกันคันนาบ่บ่ยอมเลยไม่ยอมตุ๊ปะไล่เฉยๆลงได้อยู่มั้ยชินล่ะแล้วหมอซุมมายกขึ้นเองก็เลยเฉยๆถั่วออกมาสิเว้ย อ่ะมันโมโซบาโมวาเรปกวาเรเองก็เลยซ่าซ่าถั่วกระไรครับตะเกตากอมีเนี่ยก็จะเฉยๆเนี่ยตั่วถั่วไปมามันไม่ไหลหรอกหลายอีน่ะจําเลยยกขึ้นอเมนน่ะมุกสะเลยเนี่ยเค้าเนี่ยรู้วิปัสสนาญาณสรุปญาณเนี่ยญาณหมู่งาก็โหงาหมู่ญาณน่ะสร้างเนี่ยล่ะดีงาลาลาไม่ติมลาลาไม่ติญาณเนี่ยสรุปซ้อ เนี่ยเค้าเนี่ยอเมนน่ะตะติกูนะเสลิไนอเมนอ้าวซะมหาวุฒิตะกาจวยเอ้าล่ะมหาวุฒิสระยะติชาပြောตัวล่ะญาณงาสอดหลุสอดเนี่ยล่ะมะกูเปียแหละจ้วนจิเนี่ยมุสุสระญาณตะเปียตากอมเนี่ยเนี่ยปิสุติไตตาเว้ยแหละอ๋อพระสุตากอมมันติไล่มาจิงนั้นแหละจิงมันติได้ตะกาตะติญาณจิงมันติได้ตะกาบาละติญาณไอ้ตะมาจิงนั้นอ๋อ 念念念ဖြစ်လိုက်တာဗျာရှင်းမလားဒါလေးညပမာရှုမှတ်ပါဆိုတော့မာမိကိယဝတ္ထုမှာဒါခုတ်ကနေတယ်ဗျာဓမ္မပရပါဠိပမာသိသိချာချာဟောတာလေဗျာခုတ်ကနေတော့ဒါကြောင့်မလို့ဟောဓမ္မခတ္တကရဲ့နှလုံးသားအယူလွယ်လို့ပဲအကုံစာစုပြေလို့အကုံထဲ့တာလားတို့ရို့တို့ပြေမပြေနဲ့ထုတ်တော့ဒါမျိုးလားလိုအပ်တဲ့ပွင့်ကြီးတော့ထုတ်တော့လားလေးညပမာရှုမှတ်ပါဆိုတော့ရှင်နာကတော့တတိကောင်းတဲ့အခါကျတော့အောက်အောင်မှန်တိ
ဒါတတိပညာလို့ခေါ်တယ်။ရှင်းလို့ရှင်းလား။ဒါတော့ကျတတိဆိုတာကမ္မထာပဲပညာကဝိပဿနာ။အဲ့တော့ကမ္မထာနဲ့ဝိပဿနာတရားနဲ့တွဲလွတ်တတ်ဒီလိုယုကာနတ္ထာနိ။ဘာနိလဲ။ယုကာနတ္ထာနိ။အဲ့လိုတော့ပါလေလား။ပါပါ။တွိုင်းနဲ့လည်းရှုလို့မရဘူးလား။ရပါတယ်။အဲ့ဒါကြောင့်တတော်ပြောတော့ဆိုတော့ဘုရားကြီးကတခါကျဘူးလားဘူး။ခင်များတို့ဝိပဿနာအပါမဝကင်တော့အထိုင်ပြိုင်ရတာပေါ့ဗျာ။ဒါပေမဲ့လုံးဝမထိုင်တဲ့ဇော်လေးကတော့ပဋိပဲ။လာတော့လူပြင်းတောက်ပေးတယ်တင်နေဦးမြဥက္ကဋ္ဌကြီးကအလေးချင်တော့လောအောင်ထိုင်ပေးရမှာနော်ထိုင်တိုင်းတိုင်းဥက္ကဋ္ဌတို့ဒါဇော်လေးတို့ထိုင်ရမှာထိုင်ရမှာဥအောင်သားတို့မထိုင်မဲ့လူပြင်းတော့လူပုံကြီးပြောတယ်ထိုင်နာလူအပမဝသေးလို့တော့ဘာမှလည်းမမြင်သေးဘူးနော်တို့ကတော့မထိုင်တော့ဘူးဘာလို့အပဝသွားပြီအပဝလို့မကဘူးဇော်လေးတို့အပကိုလဲတာကွာအပလဲတော့ပဲလားပါလေတော့အပယ်လာအေးအေးအေးဒါကြောင့်အပါဝါလို့ရင်လည်းအပယ်လာတတ်တယ်အပါဝါလို့ရင်လည်းအဲ့ဒါလယ်လုံးနဲ့ပဲချီးတက်နေဆိုအဲ့ဒါကိုပြောတာလယ်လုံးနဲ့ပဲအဲအလုံးနဲ့တစ်ခါမှမလုံဘူးနော်အခုကလုံးစရာမလုံဘူးလို့ပြောတာမဟုတ်ဘူးနော်လုံးစရာမလုံလို့ထိုင်ရင်ရှုတာလည်းထိုင်ရင်ရှုဘောပေါ့မလားတွားရင်နဲ့လည်းရှုတာအောင်စားရင်နဲ့လည်းရှုတာအောင်နေရင်နဲ့လည်းရှုတာအောင်သင်ပေးနေတာလျောင်းထိုင်ရတော့လိမ္မာတော့ဣရိယာပုဂ္ဂိုလ်ရှုတာအောင်သင်ပေးနေတာမထိုင်အောင်လို့ပြောတာမဟုတ်ဘူးမှန်ပါပါ
တော့ကြာလူကြီးတွေကလွယ်မှလူဒီစော်လေးတော့ကောက်ချင်တာပေါက်တာလေးပြီးဟင်းဒါကြောင့်လို့အလေးချက်များများလုံးမှသာလေအတုနာပစ္စယတတိအာကောင်းမှသာလေယောဂီတို့ပုံပြီးတော့မညံကိုညံကိုမြန်မြန်ဆန်ဆန်ရမှာပေါ့ရှင်းပါရှင်းလားအဲ့ဒါကြောင့်လို့အောက်မနဲ့ပေါ်လာရင်လည်းအောက်မန်းကြည့်လိုက်တာကတတိနေဆက်တယ်မဆွနာလိုက်တာကအင်းတော့ပိတ်ကိုပိတ်ကိုဝိဟရိယသမဇာနာကာရီအယံဝအမကအနုသာသမီဆိုတဲ့တတိသမဇင်ညာတော့နဲ့ကွတိကြတာတော့ပြောလိုက်တယ်ခေါ်လိုက်တယ်တရားစကလုံးတိုင်းစကလုံးတိုင်းဒီကိုအပေါ်မှာပါစင်းနဲ့ဖယားရှင်ရဲ့အလိုတော်ကြားလို့ဖြစ်တယ်ဟုတ်လားပြောလိုက်တဲ့စကလုံးတိုင်းမှာမြန်မာလူအများကြီးပြောနေတယ်ဘယ်ပါဠိတော်အရာတော့ကိုကိုသိနေရမယ်ပါဠိတော်အရာပြောနေရမယ်ဘယ်လိုမှမပြောအောင်ရှင်းလားရှင်းပါပြီဒီတန်ကြောင့်ရုပ်တို့တနစ်ဆက်ခနေတဲ့ခန္ဓာကြီးကပါတက်စားရုပ်ပါဘူးပါနိုင်စက်မြန်မြည်တဲ့ညာကအဲ့ဒါကိုသိလိုက်တဲ့အတွက်ကြောင့်ယောဂီတို့ရေမသိတဲ့အဝိဇ္ဇာလည်းချော့ဘုံဘဝလိုချင်တဲ့တဏှာလည်းချော့ဆွဲလက်နဲ့ဥပါဒဏ်လည်းချော့အဝိဇ္ဇာတဏှာဥပါဒဏ်ချုပ်တဲ့တော့ကိလေသာဝတ်သေးတာပေါ့ကိလေသာဝတ်မှပေပေါ့ယောဂီတို့ကာမဝတ်လည်းဗာပြဲမလို့ဒီနာပဲကိလေသာဝတ်နဲ့ကာမဝတ်ချုပ်တဲ့တော့ဘာသစ္စာသေးတာလဲမှန်တယ်ဗျအနာကဝိပါကဝတ်ရစရာလုံးမလားအနာကဝိပါကဝတ်တို့ရဲ့ချုပ်ရညင်ရသိရကသစ္စာနဲ့ချဲ့အဲ့ဒါကိလေသာဝတ်ဆိုတဲ့အကြောင်းဝတ်ဒီဝိပါကဆိုတဲ့အကျိုးဝတ်ဒီအကြောင်းအကျိုးတွေညင်ဤဝတ်အတွက်ဆုတောင်းနိုင်ရမလားမရဘူးမရရင်ခန္ဓာပေါ်ဘာရောက်လို့မရဘူးအချိန်နဲ့လုံးလို့ရမလားအချိန်ချင်းအပမံတတ်တဲ့လက်ချင်ပွားများမှနေရမှာမလို့တို့ဘယ်ပစ္စည်းကိုအားကိုးရမလဲဘာဒေနာရှင်းအောင်ရှင်းရလားအလုံးသဘောကျရလားဒီလိုပစ္စည်းသုံးပါးနဲ့ပြိဿသမောပါနဲ့လဲတော့ခန္ဓာဉာဏ်ရောက်တစ္ဆာစိုက်ဖို့ကရည်ရွယ်ပြီးတော့မှမြတ်ပဋ္ဌာန်းဒေသနာကိုမြတ်စွာဘုရားဟောကြားတော်မူခဲ့တာမဟုတ်ဗုဒ္ဓဓိမံမြတ်ပဋ္ဌာန်းရှင်းမလားရှင်းပါဘောကြပြီနော်တက်ဘောလဲကြတယ်နိုင်လဲစေလို့တော်ကြအောင်ဆိုဗျာဘုရားရှင်မြတ်တန်တရားဆောင်ကြည့်နေရောက်ပါပြီဟုတ်ပြီเนาะကနေပဲရောက်လို့ပြောပါလေအဲ့တော့ယောဂီတို့ဘုရားရှင်မြတ်တန်ဆောင်ရောက်ပြီဆိုတော့အခုလိုတရားလေးနားနေတဲ့အချိန်ကလေးစက်နေတဲ့အချိန်မှာအဲ့ဒီစာလေးဖတ်လိုက်ရလို့ရှိရင်ပို့ပြီးတော့မှဉာဏ်လေးကပုံမုံတို့ကကလည်းဒီမြင့်ပြစ်တွေပြောရတာဆိုတော့ဒါဟိုချက်ပြီးတော့ဟောတာပေါ့ပါဠိတော်လောက်ပဲထားတာဟုတ်ကျန်တဲ့အဝိဇ္ဇန်တွေဆိုတာကသူ့ရဲ့အဝိဇ္ဇန်ရှင်ရှင်တို့လေ့လာမှုအကောင်းကောင်းလို့တွားနေရတဲ့ခန္ဓာလေးဆိုချက်ပေါ်တာမဟုတ်တဲ့အတွက်ကြောင့်မလို့အစကလုံးနေရပါတဲ့စကလုံးနဲ့ပါရင်ပါမယ်မပါတဲ့စကလုံးနဲ့ပါမပါမှာဒါစာအုပ်ထဲမှာကျတော့ဘုန်းကြီးတို့ကအချိန်ချင်းအဖမှန်ထပ်ထပ်ဟောကြားခဲ့တဲ့ပဋ္ဌာန်းတဲ့ဒေသနာတွေကိုအကုန်လုံးစစ်ပြီးတော့မှဘုန်းကြီးတို့ကရေးသားပေးထားတာဖြစ်တဲ့အတွက်ကြောင့်မလို့ဟောကွက်အကုန်လုံးပြန်ကြည့်ပေးတာဆိုတော့သူကတော့ပုံပြမဆုံဆုံလင်းနေရှုတော့အမျိုးမျိုးကိုဘုန်းကြီးတို့ကပြေခွင့်ရမယ်အဲ့တော့ဒီမှာအခုနာရတဲ့တရားတွေဓမ္မအတိလေးနဲ့ဟောစာအုပ်နဲ့ဖတ်လိုက်တဲ့ကညံ့ညံ့ဆက်နေတဲ့အခါကျတော့တိုင်းနဲ့တိုင်းနဲ့ညံ့ညံ့ညံ့ပွင့်သွားတာအိုးရမအတိတ်လွတ်မြင်လွတ်ဖြစ်ပါလားဟုတ်လားနော်ဒီတဲ့ကြောင့်အလိုပထမညဒေသနာစာအုပ်လဲရောက်နေပါပြီအဲ့ဒါတို့တို့အယောင်ခတ်မှမှာတို့စီစဉ်ထားပါပါတယ်နော်ပြီနော်ဒီအလိုဒီတရားလေးတွေညံ့ညံ့လေးလာပြီးတော့မြတ်ပထမ်းကိုလည်းပဲခန္ဓာကြောင့်အတိတ်ညာလေးကြွကြွဝါးဝါးနဲ့ကိုကိုဒီဘဝမှာအရိယာကြီးဖြစ်အောင်လည်းပဲဒါကျိုးစားမြတ်ပွားများအထုတ်မိမိတို့အထုတ်ထားတော့တရားဓမ္မများနဲ့ဘုရားတရားသံဃာယရဏမြတ်သုံးပါးကိုပူဇော်ပြီးတော့ကျွတ်မြတ်ကုတ္တကို30ကိုတတ်တော်ဟာလို့အားအမြတ်အတန်ပြုလိုက်ကြရအမယာသီမာယာAmen.
ေပါကုန်၏ဘုရားပေးဝေပါကုန်၏အမြရာကြပါစေသောyeah.